ပြည်သူများအားလုံးပဲမင်္ဂလာဒီနေ့မှာကျွန်တော်တို့ရဲ့ channel လေးကနေတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဇေနာယာမညာရေးသားထားတဲ့အောင်မြတ်တာနဲ့သူဆန်တော်မြတ်လက်ဆွတ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်တင်ဆက်မှုလေးကိုမစခင်မှာပရိသတ်တွေကကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားပြီးတော့တင်သမားတွေကိုသိနိုင်အောင်လို့ဘေးနားကအနုတီဘဲလေးကိုလည်းနှိပ်ထားပေးကြပါဦးဗျာဆိုရင်တော့တင်ဆက်မှုလေးကိုစားလိုက်ကြရအောင်ဗျာမဟုကလာကမကြခင်ရောက်လာတော့မှဖြစ်လို့မျိုးသမားတွေတဲတဲ့သူကတဲလဲထုံတဲ့သူကထုံနဲ့ခနောင်ရင်းတရွာလုံးအလုတ်ရှုပ်နေခဲ့ကြတယ်လူတွေအလုံးအလုတ်ကိုစီနဲ့ဖြစ်နေပေမဲ့ကိုတိုးနိုင်တို့မိသားစုကတော့ဘယ်သူမှအလုတ်မခေါ်တဲ့အတွက်အရှင်မငုတ်တုတ်ထိုင်ပြီးဖြတ်သွားဖြတ်လာလူတွေကိုရိတ်ကြည့်နေခဲ့ကြတယ်ဒီနေ့ဘယ်သူမှလည်းမခေါ်ကြပါလားနော်ဒီတိုင်းဆိုငွေဝငွေရှင်ရဖို့တဲ့ဝမ်းစာစပါးရဖို့တော့မနေရုံးကံပါစိတ်ပြတ်စွာပြောလိုက်တဲ့မိမဖြစ်သူရဲ့စကားကြောင့်ကိုတိုးနိုင်တယောက်တောက်လက်စာစိတ်လေးကိုဘေးချကောင်းအိမ်ပြင်ဘက်ကိုထွက်သွားလိုက်တယ်အမေအဖေကဘေးတော့လဲအလုရလူရန်သာထွက်ရှာနေနေပါပေါ့သမီးရဲ့အမေဒီလားလုံးတင်တော့စပါးဆိုင်တဲ့ခါသမီးကိုခေါ်မယ်လို့ပြောတယ်ဒီနေ့တော့သမီးကောက်ဆိုင်လိုက်ပြရစီသမီးဟာအခုမှ7နှစ်ကျော်လေးပဲရှိသေးရတယ်။ဘလို့လို့ကောက်ဆိုင်လို့ရအောင်ပါလေ။သမီးကောက်ဆိုင်တက်ပါလေ။အမေမယုံရင်လုံးတင်ကိုမေးကြည့်။အသက်အရွယ်ရလာရင်မလုပ်ချင်တာတော့လုပ်ရမယ်။အခုတော့အမေစိတ်မချလေဘူးသမီးရဲ့။မိခင်ဖြစ်သူရဲ့စကားကြောင့်ကလေးအောင်စိတ်ပြက်လက်ပြက်နဲ့အိမ်ပေါ်ပြန်တက်သွားခဲ့တယ်။ခဏနေရောကိုတိုးနိုင်ပြန်ရောက်လာပြီးရောမိမရဲ့ဦးမိုးကြီးကသူ့လည်းမှလုပ်မယ်ဆိုဝမ်းစာစပါးတင်းသုံးစေပေးမယ်ပြောတယ်တကယ်ပြောရလားဒါဆိုတုတ်တို့ဒီနေ့အဆင်ပြေပြီပေါ့အဆင်ပြေရတော့ဟုတ်တယ်ဒါမဲ့လုပ်ရမယ်လေကမိုးနေကွင်းဘက်မှာလို့ပြောတယ်ဦးမိုးကြီးတွေကတောင်းယူပေးမှာရှိတာမလားဘလို့ဖြစ်လို့မိုးနေဘက်ကိုရောက်သွားတယ်သူမနစ်ကမှထွက်ဝင်ထားတာတဲ့အရိဘကနည်းနည်းလန်းတော့ဘယ်သူမှမလုပ်ချင်ကြဘူးလေ။မိုးနေခွင်းကဒီကနေတော့3လိုက်တော့သွားတာလေ။သူ့တို့ဘယ်လိုလုပ်ကြမလဲ။လေထဲမှာပဲနေကြရင်မကောင်းလား။ကိုမကတီးပင်စားပင်နေလေပေါ့ရီလို့ပြောတယ်။သမီးရောခေါ်သွားမှာလား။ခေါ်သွားရမှာပေါ့။ငါသမီးကိုတခြားသူစီမှာမအပ်ထားနိုင်ပါဘူး။တောင်းရင်ဘယ်နေသွားရမလဲ။ငါတို့လုပ်မယ်ဆိုရင်ဒီဘက်တွေသွားရမယ်လို့ပြောတယ်။ဘယ်တက်နိုင်မလဲ။ရတဲ့လို့လောက်ရတော့မှာပေါ့။ဒါနဲ့လည်းကဘနိုင်ကြီးကလောက်ရမှာလေ။အများကြီးတော့မဟုတ်ပါဘူး။ငါကြီးကတော့ပဲရှိမယ်ထင်တယ်။ဒါဆိုကျိုးပစ္စည်းထုတ်ပို့ထားလိုက်မယ်။ရှင်သမီးကတော့ကောင်းမဆိုင်ရလို့အိမ်ပေါ်မှာစိတ်ကောက်နေလေ။ကလေးအားတော့လေအားနေကောက်နေရတာပဲ။ကိုတိုးနိုင်ကသမီးဖြစ်သူကိုချော့ဖို့တက်သွားတဲ့အချိန်မဆန်းတွေကလိုအပ်တဲ့ပစ္စည်းတွေကိုထုတ်ပိုးရန်အတွက်အိမ်နောက်ဖေးကိုထွက်လာခဲ့လိုက်ခြင်းတွန်းလိုက်မင်းဘာဖြစ်လို့မိုးနေခွဲမှာလုံမယ်လို့ပြောလိုက်တာလဲနွားလေးကိုခက်ဖြေးဖြေးမောင်းနေနေတဲ့ကိုသားပြော့စကားကြောင့်တွန်းနိုင်ကမျက်ရည်မျက်ခြေပြလာပြီးတော့လုံမှာမရှိတာကိုသားပြော့ရဲ့ဒါကြောင့်လုံမယ်လို့ပြောလိုက်တာအဲမကိုရောင်ရဲ့အစသာရသတိထားကြအောင်အနည်းနာပါနဲ့ဘသူမှရှိတာမဟုတ်ဘူးဒါနဲ့လိုအပ်တဲ့ပစ္စည်းကိုတော့ကိုသာပြော့ပဲလာပေးပါမလားငါပဲလာရမှာပေါ့အခုလောလောဆယ်မင်းတို့အတွက်တလားစာရေးကထည့်ပေးလိုက်ချင်ကျုပ်လည်းအတွက်နွားတရှင်တောင်းတာငမြန်လေးပို့ပြီးမိုးမကြခင်မင်းစီအောင်ပို့ပေးပါမယ်ကွာကိုမမင်းတို့မိသားစုနေလို့ရမယ်တဲတလုံးတော့ရှိတယ်အရင်ကြီးမကောင်းပြီမင်းမိုးလုံလေလုံတော့ရှိပါရဲ့ကိုသာပြော့မုန်းနေခွင့်ရတယ်မှာအရင်ကရောစပားဆိုင်ဘူးလားကိုတို့နိုင်စကားသာကိုသားပြောကအလဲကိုရက်လိုက်ပြီးအပေါ်ပါသွားဟန်နဲ့အောက်ကိုဆင်းသွားခဲ့တယ်ငါလည်းမင်းကိုပြောမလို့မုန်းနေခွင့်ဘက်ကနှက်ကြီးရယ်နော်ဖနေကအေးချွန်းတို့လင်မယားသွားလို့တာကောက်တော့မဆိုင်ရသေးဘူးပြန်ပြေးလာကြတယ်လေသူတို့ပြန်လာကြရတော့တည်ရဲ့အဲ့ဒါအခုကျုပ်တို့သွားမေးလေလားအေးကြောင်မင်းကလုံမယ်ပြောတာငါအံ့ဩနေတာ
မတက်နိုင်ဘူးလေကိုသားပြောရဲ့မရှိမှာတော့လောက်ရတော့မှာပေါ့လုံးမေဆိုလေစကားပြောဆိုအနေတိုင်းစင်ချင်းတော့ဒီနေ့မင်းတို့လှုပ်လို့အထွတ်တော့ကောင်းရင်နောက်နေ့အချားလေခွဲရမှာကျတော့ဒီစားကြိုးစားပါမယ်ဦးမိုးကြီးကိုလည်းကျေးဇူးတင်ကြောင်းပြန်ပြောပေးပါငါဒီစားပြောလိုက်ပါမယ်ကဲလဲပေါ်တက်တော့ကိုသားပြောလို့ဘုံနေခွင်ရောက်တော့နေမိုးတက်နေပြီမို့ပစ္စည်းတွေခြာပေးပြရနဲ့ရွာကိုပြန်ထွက်လာခဲ့လိုက်တယ်ကိုရိုနိုင်ဒီမှာတုတ်တုတ်မိသားစုပဲနေရမှာလားအင်းလေဘာဖြစ်လို့လဲဘာဖြစ်ပါဘူးဒီမှာတခြားလယ်နေချင်းတွေရှိမယ်ထင်းနေရအဖေလေရလည်းပြင်းစရာကြီးစော့စရာဘသူမှလည်းမရှိဘူးအခုကအဆောက်မလို့ပြင်းနေရမှာနောက်ဆိုပြောသားလိုက်မယ်နော်တော်ပဲနေဆောက်လို့ပါလေဒီနေ့ပဲဆောက်လို့ပါစောစောပြီးတော့စောစောဆိုင်လို့ရတာပေါ့ဒီနေ့ကမိုးစောမယ်လို့ရေဒီယိုအကြီးညာလေးနားထောင်ရတယ်ဟင်းတပင်းတို့ထမင်းရင်ချက်ထားလိုက်ဦးမယ်မဆန်းတွေကထမင်းချက်နေတဲ့အချိန်ကိုတိုးနိုင်ကဓမ္မတချောင်းယူကလယ်ကွင်းဘက်ကိုထွက်လာခဲ့လိုက်ကြည်လယ်ဆောင်တဲရဲ့နောက်ဘက်မှာတော့တဘာဝစမ်းချောင်းလေးတစ်ခုရှိနေပြီးစမ်းချောင်းရဲ့တစ်ဖက်မှာတော့စားလို့ရတဲ့အသီးကပင်လေးအလေးအကျပေါက်နေခဲ့ပြီကိုတိုးနိုင်လည်းအသီးရွက်တချို့ကိုခူပြီးလှည့်ဖက်ကြည့်နေခဲ့ရောရင်ကြီးတွေအထက်ထက်တက်နေတဲ့ဇေဒီပြက်တစ်စုကိုဖူးမြင်လိုက်ရတယ်။ဇေဒီရဲ့ဘေးမှာတော့အလွန်ညံ့တဲ့လက်ရာနဲ့ထူးစစ်ထားတဲ့ဆယ်ကျော်သက်ကလေးနှယောက်ပုံကိုမြင်လိုက်ရတယ်။ဒီလိုနဲ့ကိုတိုးနိုင်တဲ့အတန်နဲ့လေးလာကြည့်ရှုပြီးရဲ့နောက်မှာတော့လင်းဆောင်တဲရှိရာကိုပြန်ထွက်လာခဲ့လိုက်တယ်။နောက်တနေ့မနေ့ရောက်တော့လုံစရာရှိရာတွေကိုလင်းမယားနှယောက်လုံနေကြတဲ့အချိန်ကလျာကဝမ်းသာအားရနဲ့သူတို့စီပြေးလာပြီးတော့အမေအမေဒီမှာကြည့်ပါဦးဘာတော့သမီးရဲ့သမီးတဲပြီးမှစော့နေတော့ဒီလက်ဆိုလေးကောက်ရတော့အပြာစမ်းပါဦးမဆန်းတွေကကလျာကင်ချားတဲ့လက်ဆုပ်ကိုယူကြည့်လိုက်ရညချတလုံးကိုမြုပ်ထားတဲ့လက်ဆုပ်အဖြစ်နေရမြင်လိုက်ရတယ်ညလက်ဆုပ်လေးပါလားသမီးဘယ်ကကောက်ရလဲကောက်ရတာမဟုတ်ဘူးအမေရဲ့ညီကြီးကထွက်လာတာလက်ဆော့ကတေးသေးလေးဆိုတော့လူကြီးဝတ်တာတော့မဖြစ်နိုင်သမီးလက်ပြစမ်းမဆန်းတွေကကလျာရဲ့လက်ထဲကိုထည့်တိလိုက်ရာကွက်တိဝင်သွားခဲ့တယ်အာနာရဲမီရဲ့ရမ်းမဆွဲနဲ့လေလက်ဆော့ကပြန်ဆွဲထုတ်လို့မရပါလားဆွဲထုတ်လို့မရရင်လည်းထားလိုက်တော့သူနဲ့ထိုက်လို့ရတယ်ပစ္စည်းသူပဲဝတ်ထားပါစေကိုတို့နိုင်စကားကြောင့်ဆန်းတွေဘာမှမပြောတော့ဘဲလက်ဆော့မှာကန့်နေတဲ့အမေကြီးတွေကိုခြေနဲ့စေးကြောပေးလိုက်တယ်ကလျာကတော့နေရောင်ထဲမှာလက်ကိုထောင်းကြည့်လိုက်မှောက်ကြည့်လိုက်နဲ့သဘောကျနေရဲ့။ညာဘက်ရောက်တော့မိသားစုသုံးယောက်အိမ်ပျော်နေတဲ့ချိန်အိမ်ပေါ်ကိုအသက်ဆယ်နှစ်အရွယ်မိန်းကလေးတစ်ယောက်တက်လာခဲ့တယ်။စမိတ်လေးချထားပြီးရှင်မောအင်ကြီးဝတ်ထားတဲ့မိန်းကလေးဟာကလျာအိမ်နေတဲ့ဘေးမှာထိုင်လိုက်ပြီးပခုံးကိုလှုပ်ထိုးလိုက်ရ။မင်းဘာလုပ်လဲ။ရှ်တိုးတိုးနေငါအနေနဲ့ကစားဖို့လာတာ။ညာဘက်ကြီးကစားမေးပေါ့လေ။တလောက်မောင်နေရကိုဘလို့ကစားမှလဲငါမှာအလေးအရောင်ထွက်တဲ့အရာပါတယ်ဒါပြီးကစားစရာတွေလည်းအဆုံးပါလာတဲ့ဟာကစားရမယ်ဆိုတော့ကြောင့်ကလျာလည်းအိမ်နေရကနေအသာထားလိုက်ပြီးအိမ်ပြင်ကိုထွက်လာခဲ့လိုက်တယ်အိမ်မရောက်တော့သူနဲ့တက်သူရွေးသူယောက်ျားလေးတစ်ယောက်ထက်ရှိနေရကြောင့်သူကဘာတူလဲငါမောင်လေးလေသူလည်းပြင်းနေဆိုလို့ခေါ်လာဟင်းငါတို့ကလည်းဘိုးလေးလုံးမှမကစားပဲညာဘက်ရောက်မှကစားရတယ်လို့ငါတို့အုတ်ထင်းသူတွေကမနှက်ပတ်ပေးမစော်ဘူးအခုတော့တို့အိတ်လို့ခိုးထွက်လာတာငါလည်းတယောက်တည်းဆိုတော့ပြေးနေတာအခုနေလို့ရှိတော့မပြေးတော့ဘူးဒါနဲ့ဘာနဲ့စော့ကြမလဲကလျာမေးလိုက်တော့မျက်နှာတီနဲ့ရက်နေတဲ့ကောင်ကြီးကဝိညာဉ်တော်နဲ့စော့မယ်လေဟဲ့မညာပေါက်ကြရမပြောနဲ့ငါမောင်ကအဲ့လိုပဲလူတွေ့ရင်လိုက်စနေတာသူကြည့်ရတာမပြောတဲ့ပုံပဲကလျာစကားကြောင့်မိန်းကလေးကပညာဆူရဲကောင်လေးကိုမျက်စောင်းထိုးလိုက်ရာပြောပါရဲဟာဒါကြောင့်နင်းနဲ့ကစားဖို့လိုက်လာတာပေါ့ကဲကဲကဲအချိန်ရတော့ကစားကြရအောင်ကဲနေရောင်းနေမယ်လေငါ့ကိုမပြောတော့ဘယ်လိုခေါ်ရမလဲဟောငါနာမည်ကမိမလို့ခေါ်ရင်ငါ့ဘောင်နာမည်ကပညာငါနာမည်ကကလျာလို့ခေါ်ရင်အခုငါတို့ကတငယ်ချင်းဖြစ်သွားပြီပေါ့နော်ဒါပေါ့ငါတို့အခုဇေခုံကြမလားစိန်လိုက်ပြီ
ငါစဲကုန်တဲ့နေရာမှာအရန်တော်လာနော်။ကလေးအစကားကြောင့်မိမုံဆိုတဲ့ကောင်မလေးကအိတ်ကထဲကနေပြောင်းလက်နေတဲ့အနီးရောင်အလုံးငါးလုံးထုတ်လိုက်ပြီးအိမ်ရှိမြေကွက်လက်မှာပြစ်ချလိုက်တယ်။ကလေးတို့လည်းတညာလုံးစိတ်ရှိလက်ရှိစော်ကစားပြီးမနဲ့အာရုံကျက်တဲ့အချိန်ရောက်တော့ငါတို့ပြန်ရတော့မယ်။နောက်နေ့ပြီးငါတို့ပြန်လာခဲ့မယ်နော်။အဲဒီလိုပြောကစမ်းချောင်းရှိတဲ့ဘက်ကိုထွက်သွားခဲ့တယ်။ကလေးအားလေတညာလုံးဆော့ထားတာကြောင့်ခြေကုံလက်ပန်းချပြီးအိတ်လိုက်တာမုန်းတဲ့ချိန်လောက်မှနိုးလာခဲ့တယ်။တမီးဒီနေ့ချတာနောက်ကြတယ်နော်။ညာအိတ်မပြောလို့လား။ဟုတ်တယ်မီညာအိတ်မပြောဘူး။ကလေးကလိုက်တဲ့ပြန်ပြောရင်းမျက်နှာတင်းရန်တဲနောက်ကိုထွက်လာတဲ့အချိန်ဂျုံဘုတ်တီထူထက်စွာပေါက်နေတဲ့လမ်းကြားထဲမှာလူတယောက်မတ်တမ်းရပ်ပြီးသူ့ကိုစိုက်ကြည့်နေတာမြင်လိုက်ရတယ်။ကလေးလေးအချင်းမူတူဖြစ်နေတဲ့မျက်လုံးကိုပုတ်ပြီးပြန်ကြည့်လိုက်တဲ့အချိန်မှာတော့ဘသူမှမရှိတော့ဘူး။ဒီလိုနဲ့မနှက်စာစားပြီးလို့အိမ်ရှိကဝါကုံလေးပေါ်မှာထိုင်နေတဲ့အချိန်ကလေးငြင်းပြေးနေရမလား။အဲ့လိုမျိုးအတန်ကိုကြားလိုက်တော့လှဲကြည့်လိုက်ရင်ညာတွေ့ခဲ့တဲ့မိမောဖြစ်နေခဲ့တယ်။မိမောနေပြောတော့မနှက်ဘက်ထွက်မရဘူးဆို။ဒီနေ့ကအဘတို့ကဖျားသွားကြတယ်လေ။ဒါကြောင့်ငါတို့ကိုစောင့်ကြည့်မဲ့သူမရှိတာ။မင်းမောင်လေးရောမပါဘူးလား။မပါဘူး။တော့ယောက်ျားလေးဆိုတော့ငါတို့ဆော့တယ်လို့မဆော့ချင်ဘူးလေ။အဲ့ဆိုဒီနေ့ဘာနဲ့ဆော့ကြအောင်လဲ။ဘာနဲ့ဆော့ရင်ကောင်းမလဲဆိုတော့တူတူပုံနဲ့ဆော့ကြအောင်လား။အေးကောင်းသားပဲ။ဒါပေမဲ့နှစ်ယောက်တည်းဆိုတော့ပြင်းစရာကြီးလား။မင်းကအဖော်ရီနဲ့ဆော့ချင်တာလား။အေးပေါ့တူတူပုံနဲ့ဆိုတော့အဖော်ရီပါမှဆော့လို့ကောင်းတာ။ဒါဆိုငါတို့နေရစီလိုက်ခဲ့လေဟိုမှာငါအဖော်ရရှိတယ်နေပြောတော့စောဖို့လူမရှိဘူးဆိုအခုကဘလို့ကြောင့်အဖော်ရှိသွားလဲနေနားလေအောင်ပြောရရင်အဖော်တို့ကအစီကံနေနဲ့မပေးစားဘူးဒါပေမဲ့ဒီနေ့ကသူတို့ဖျားသွားတာဆိုတော့ကစားလို့ရတယ်လေနေကအစီကံနေတော့ရှိရလားနေလိုက်ရင်သိမှာပေါ့အရန်ဝင်ငါမလိုက်ဘူးနော်အမေတို့ကခဏနေပြန်လာကြတော့မှာမဝေးပါဘူးရှေးတကွေးဆိုရောက်ပါပြီမိမကကလျာလက်ကိုဆွဲပြီးထွက်သွားတဲ့အချိန်အေးဆက်ဆက်မာတင်တင်အထီးတွေကိုခံစားလိုက်ရတယ်။ဟိုရောက်တော့ဟောင်းတန်းနဲ့အဝတ်စားတွေဝတ်ထားတဲ့ကလေး၅ယောက်ကခုတ်လဲထားတဲ့တစ်တုံးလေးပေါ်မှာထိုင်နေတာမြင်လိုက်ရတယ်။ဟဲ့ငါတကယ်ချင်းပါလာတာနင်တို့မြင်ကြဘူးလားဒါလို့ဆက်ကြလေမိမကခါချပြီးပြောလိုက်တော့ရနာလေးတွေနွမ်းလျနေတဲ့ကလေးငါရောင်ကြပြားကြရချလာပြီးကလေးရကိုနှုတ်ဆက်ကြတယ်။မိမနင်တို့ကဘယ်မှနေကြရလဲ။ငါတော့အခုထိအိမ်နဲ့တူတာဆိုလို့တဲတလုံးတော့မတွေ့သေးဘူးနော်။နောက်တော့မိကိုအိမ်ခေါ်သွားမှာပါ။အိမ်မှာဆော့ရတဲ့ဒီမှာဆော့တာပိုကောင်းနေလေ။ကလေးလေးမိမုံရဲ့အပေါင်းအသင်းတွေနဲ့စောင့်နေရင်စိတ်ထဲကနေပျော်စလိုလိုဖြစ်လာခဲ့တယ်။ကလေးနေပျော်နေပြီမလား။အေးဟာနေလို့နဲ့စောင့်ရတာပျော်ဖို့ကောင်းတယ်။ဒါဆိုအိမ်ပြန်နေရောလေငါတို့လည်းပဲစောင့်တော့။အိမ်ပြန်လို့တော့မရဘူးလေ။အမေတို့ကငါမရှိရင်လိုက်ရှာနေကြမှာ။ကလေးရဲ့စကားကြောင့်မိမုံစောင့်နေရာရက်လိုက်ပြီးမျက်ချောင်းအနီးနဲ့တစ်ချက်လှမ်းကြည့်လိုက်တယ်။မိမရက်လိုက်ကြတဲ့ကြိုင်နဲ့တခြားသူတွေကမှဆက်မကစားကြတော့ဘူးမိမဘာလို့လဲဘာအိမ်ပြန်ပဲပြောလို့စိတ်ဆိုးသွားလဲမဟုတ်ပါဘူးဘာလို့စိတ်ဆိုးရမှာလဲခဏခါမျက်နှာထားတင်းနေတဲ့မိမကချက်ချင်းဆိုသလိုမျက်နှာချူလာသွေးခဲ့တယ်ညနေဆောင်တော့မယ်ဆိုတော့ငါပြန်မရမယ်အမေတို့ပြန်လာလို့ငါ့ကိုမတွေ့ရင်စိတ်ပူနေခဲ့ပြီအေးမနေရပြန်နေတယ်ဆိုတော့လည်းပြန်ပါအားလိုက်ပို့ပေးမယ်လေမိမကကလျာလက်ကိုဆွဲပြီးလဲဆောင်တဲရှိရာကိုထွက်လာခဲ့လိုက်တယ်ကလျာလည်းခြေလန်းဆယ်လန်းလောက်လျှောက်လာပြီးတဲ့ချိန်နောက်ကိုလှည့်ကြည့်လိုက်ရခုနကစောင့်နေကြတဲ့ကလေးတွေအားလုံးကိုမတွေ့ရတော့ဘူးသူတို့တွေရုပ်တရက်ဘယ်ရောက်သွားကြလဲပြန်သွားကြပြီလေကလျာရဲ့ပြန်လာလေမြင်လိုက်ကြမသိရင်ဟတ်ချလောင်းဆိုပြီးတော့ကိုဖြောက်လိုက်တယ်လို့ပဲကလျာကရီမောစီယာပြောလိုက်ကြမိမုံကတဟန်ဟန်နဲ့ရီပြီးလိုက်ပါလာခဲ့တယ်။မိမုံနေရောငါမိဘတွေနဲ့မိတ်ဆက်ပေးမယ်လေ။သူတို့ကနေရောတွင်ချစ်ကြမှာ။
ရပါတယ်ကလျာရဲ့အခုတော့စောပါသေးတယ်နောက်တစ်ခေါက်မှာပေါ့မိဘကကလျာရင်ကြည့်မလိုက်တော့ပဲမြက်ွယ်ခွေးကနေလှည့်ပြန်သွားရည်အိမ်ရောက်တော့မိခင်ဖြစ်သူကအစိုးရင်တကြီးနေကလျာနေပရိလျှောက်သွားနေရတယ်ဘဲမှမသွားပါဘူးအမေရဲ့ကိုနာဒီနာလိုက်ကြည့်နေတာနေတော်တော်တင့်ရင်ပါပဲမတော်လို့တကူးဓမြရိန်နဲ့တွေ့ရင်ဘလို့လုပ်မလဲနောက်တစ်ခါသွားရဲသွားကြည့်ငါနဲ့တွေ့မယ်မိခင်ဖြစ်သူရဲ့အချင်းဝါမှုကြောင့်ကလျာကငိုမဲမဲနဲ့အိမ်ပေါ်တက်သွားခင်းလိုက်တယ်ညာရောက်တော့ကလျာတယောက်အိမ်မပြောပဲဟိုတွေးတီတွေးနဲ့လှိမ့်နေတဲ့အချိန်အိမ်ပြင်ဘက်ကနေလမ်းလျှောက်လာတဲ့တံကိုကြားလိုက်ရပါတယ်မိမောများလားကလျာလိုက်အိမ်နေရာကထားလိုက်ပြီးချင်ရပေါက်ကနေချောင်းကြည့်လိုက်ရောဘသူကမှမတွေ့တဲ့အတွက်အနောက်ကိုလှည့်လိုက်တဲ့အချိန်သူ့ဘေးမှာငုတ်တုတ်ထိုင်နေတဲ့မိမောကိုမြင်လိုက်ရတယ်အမလေးလမ်းလိုက်တာမိမောရဲ့မိမိဘာတွေအိမ်ရှိမှအိမ်တာတိုးနေတာပဲ။ဒါလည်းသူတို့အိမ်နေတာမြင်တော့အသာလေးတက်လာတာ။နေရဘကြီးတယောက်တည်းလာလား။ငါးဦးလေးတွေပါတယ်။သူတို့ကစမ်းကြောင်းဘက်မှာငါးရှာပါးရှာလောက်နေကြတယ်။စမ်းကြောင်းနဲ့ငါတို့တည်းကဝါးဆယ်ပင်သားလောက်သွားရတာလေ။နောက်ပြီးမှောင်မဲနေရအောင်။နေတယောက်တည်းလာရသလား။ဒီနေရာကငါသွားနေကြပါ။အခုသူတို့ငါးရှာပြီးရဲ့ထိအလုပ်ဆောက်ဖို့အချိန်ရတယ်ဒီမှာစီစမ်းမိမောကအိတ်ကတည်းထဲလာတဲ့ရွံမှုကိုထုတ်ပြီးသွန်ချလိုက်ရအထင်းကနေလုံချောနေတဲ့အပြာရောင်ကြောက်တွေထွက်ကြလာခဲ့တယ်မိမောဒါကငါလက်စွပ်မှာပါတဲ့ကြောက်နဲ့အရောက်တူးနေပါလားဟုတ်လားနင်းလက်စွပ်ကဘယ်ကနေရလဲတဲဘေးမှာစော့နေရောကောက်ရတာလက်စွပ်ကနင်းနဲ့လိုက်တယ်နော်တကယ်ပြောလားတကယ်ပေါ့ငါပါလေလက်စွပ်တွေလက်ကောက်တွေအများကြီးရှိတယ်နေမက်ပြန်ငါရင်းလိုက်ခဲ့ပါလားနေကိုလက်ကောက်လက်လာပြီးပေးမယ်လေငါလိုက်တော့လိုက်ချင်ပါလေဒါမဲ့အမေကနောက်တစ်ခါရှောက်သွားရင်ရိုက်တော့မှာအမေတွေကဒီလိုပြောတာပါပဲဘယ်သူကသူတို့သားသမီးကိုတေးအောင်ရိုက်ပါလဲရိုက်လေတစ်ချက်တစ်ချက်ပေါ့ဒါမဲ့ငါမလိုက်ရင်ငါနေကိုခင်လို့လက်ကောက်လက်လာပြီးပေးမယ်ဆိုပြီးလာပြောတာနေကငါ့ကိုမခင်တော့ပြီးလိုက်ရတာပေါ့အဲ့လိုလည်းမဟုတ်ပါဘူးငါလည်းနေကိုခင်ပါလေတော်ပြီတော်ပြီတော်ပြီငါနောက်ဆိုနေစီမလာတော့ဘူးမိဘကစိတ်ဆိုးတဲ့ဟန်နဲ့အိမ်ပေါ်ကနေဆင်းသွားတာကြောင့်ကလျာစိတ်မကောင်းဖြစ်သွားပြီးခြေကိုအသာဖော့ကအနောက်ကနေလိုက်သွားခဲ့လိုက်တယ်မိမောမိမောကလျာရဲ့ခေါ်တန်းကြောင့်စမ်းကြောင်းဖက်ထွက်သွားတဲ့မိမောကပြန်လှည့်ကြည့်ပြီးတော့ဘာပြောဖို့လဲစိတ်မဆိုးပါနဲ့ဟာလမ်းဖြတ်နေလေငါနှီးငှက်ဟန်နဲ့နေစီလာခဲ့မယ်လေနေတကယ်ပြောရလားတကယ်ပေါ့ငါတီစာပေါက်လာခဲ့မယ်နေပေမှာစောင့်နေမယ်မနေ့ကတွေ့နေရပဲစောင့်နေမယ်လေနေမလာလို့ကတော့ငါအကြောင်းသိမယ်နော်ဒီမှာငါရအောင်ထွက်လာမယ်စိတ်ချပြီးရောဒါဆိုငါပြန်လာဦးမယ်ဦးလေးကိုလည်းငါဖမ်းပြီးပြီချင်တယ်မိမထွက်သွားတော့ကလျာလည်းတဲပေါ်ပြန်တက်လာခဲ့ရဟာတမီးခုနကဘယ်သူနဲ့စကားပြောနေရလဲတဖေးနဲ့မေယာမအိတ်သေးဘူးလားသမီးခန်းထဲမှာတယောက်တည်းစကားပြောနေရနိုးနေရသမီးကြောက်တယ်မဟုတ်ပါဘူးမိမုံလည်းရှိပါတယ်ဘယ်ကမိမုံလဲအဖေတို့မြင်တာတော့သမီးတယောက်တည်းစကားပြောနေရတယ်ဟာမိမုံ ਨੇ ပြောနေရပါသူကသမီးတငယ်ချင်းအဖေတို့ဒီဆောက်ရောက်တဲ့နေရသူနဲ့ခင်တာသူကဘယ်မှနေရပြောနေဘယ်မှနေရလို့တော့ပြောဘူးသူတို့အိမ်ကစမ်းကြောင်းဘေးလမ်းကနေသွားရတယ်လို့တော့ပြောတယ်စမ်းတယ်နေသမီးရောလှည့်စားခံနေရပြီ။ဘာဖြစ်လို့လဲဖေ။ဘာဖြစ်ရမှာလဲ။စမ်းကြောင်းဘေးကလမ်းထဲမှာရှင်းရောင်းဇေကြီးပြက်တစုပဲရှိတယ်။ဘာလူနေအိမ်မှမရှိဘူး။အဖေကဘယ်လိုသိရလဲ။တဲကိုစားရောက်တဲ့နေတဲ့အဖေလိုက်ကြည့်ပြီ။ဒီခွေးကြီးတဝိုင်းမှာလူနေတစ်လုံးမှမရှိဘူး။သမီးစဉ်းစားကြည့်။ဆယ်ကျော်သက်မိန်းကလေးတယောက်ကညာကြီးအချိန်မတော်အဲ့ဒီကနေဒီကိုတယောက်ထဲလာတာဖြစ်နိုင်ပါမလား။အဖေတို့ကသမီးကိုချောင်းနေရမလားသမီးအမေတို့ကသမီးကိုချောင်းနှံ့နေရမှာမဟုတ်ဒီပုံတိုင်းဆိုသမီးကိုရွာပြန်ပို့မှာဖြစ်တော်မယ်အာအမေကလည်းသမီးရွာတော့မပြောင်းချင်ပါဘူးအမေတို့ပြောသလိုနေစုနေပါမယ်ရွာတော့ပြန်မပို့ပါနဲ့နော်စမ်းလေလက်ပြကြရေနေလဲကောင်သမီးလောင်ပို့နေတော့သမီးကိုလည်းဘဲမှာပေးမသွားနဲ့စိတ်ချပါကျုပ်စောင့်ကြည့်ချလိုက်ပါ
ကလျာကတော့အခြေချုပ်မိသွားတာမို့စူပုတ်နေတဲ့မျက်နှာနဲ့မိဘနှစ်ပါးရဲ့အလဲတဲ့တိုးဝင်ကလဲအိမ်လိုက်ပါတယ်မနမိုးလေးတော့ကိုတိုးနိုင်တယောက်အိမ်မောကြနေတဲ့သမီးဖြစ်သူရဲ့ဘာပင်ကိုတစ်ချက်နမ်းလိုက်ပြီးတော့ဆန်းတယ်သမီးကိုသေချာကြည့်ဟာတော့မျက်စိရောက်ကနေအပြတ်မခံနဲ့ကြားလာစိတ်ချပါတော်သာသမင်းစားစီပြန်လာတယ်ဒါဖြင့်ငါသွားတော့မယ်နော်ကိုတိုးနိုင်လေပေါက်ထူးတလက်ကိုယူပြီးလဲထဲဆင်းသွားတဲ့အချိန်လှဲလန်းတိုင်းမောင်းနေလာတဲ့နွားလေးတစ်စီးကိုမြင်လိုက်ရတယ်။ဟေးတိုးနိုင်လဲထဲဆင်းတော့မလို့လား။ဟုတ်တယ်ကိုသာပြောရေနောက်နေ့ရက်3ရက်ဆိုမိုးရွာမယ်ဆိုပြီးကြေညာထားသူအဲ့ဒါလုပ်နေလက်ဆတ်နေရ။ဘာနဲ့ကျုံမာလာတဲ့ပစ္စည်းကြီးပါလား။ပါပါရဲ့ဗျာ။ဦးမိုးကြီးကမြေရောစာရီရောမျိုးစဘာရီပါထည့်ပေးလိုက်တယ်။ဒါနဲ့လဲဝပါလာတဲ့သူတွေကဘယ်သူတွေလဲ။ရွာမှာတော့တကားမှမမြင်ဘူး။ဟောသူတို့ကကျွေးကူးရပဲသွားမယ်ဆိုလို့လမ်းကြုံခေါ်လာတာ။ကျွေးကူးရကမိုးနေကွင်းကနေဖြတ်သွားရတာမလား။ဟုတ်တယ်လေ။ဒါကြောင့်ဒီမှာချပေးလို့ခေါ်လာတာ။အတားဆွဲတယ်လေပေါ့။ဒီလိုရောက်တော့ရောက်ခိုင်အိမ်မှာထွင်းစားသွားကြလေ။နှင်းရတော့မကောင်းပေမဲ့စားလို့မိန်ပါပါ။အဲ့ဒါလေမြင်တယ်မလား။ဒီကောင်ကတိတ်ကိုစေနာကောင်းတာ။ဒါကြောင့်သူ့လေတွေသူများပိုင်သွားတာလေ။ကိုသားပြောပြီးခဲ့ရတယ်မပြောပါနဲ့တော့ဗျာလာအိမ်မက်သွားကြရအောင်အဲ့ဒါရီလဲကိုတိုးနိုင်ခေါ်တဲ့နောက်ကိုလိုက်လာခဲ့ရဖြစ်တယ်လို့စောက်ထုတ်ထားတဲ့တဲ့တလုံးရှိကိုရောက်လာခဲ့တယ်ဇန်းနေရင်ဇန်းတွေကိုသားပြောလို့လာတယ်ဟိကိုတိုးနိုင်ကတဲရှိကနေအော်ခေါ်နေပေမဲ့ဘာသာမှထွက်မလာတာကြောင့်အိမ်ပေါ်ကိုတက်ကြည့်လိုက်ရငုံငူကြီးထိုင်နေတဲ့မိမဖြစ်သူကိုမြင်လိုက်ရပါတယ်ဇန်းတွေဇန်းတွေဘာဖြစ်နေရလဲသီချာစံပခုံးနှစ်ဖက်ကိုကင်လုပ်ပြီးမေးလိုက်ပေမဲ့စကမေးမရတာကြောင့်မလှုပ်လို့ဘာကင်ရမှန်းမသိဖြစ်နေတဲ့အချိန်အသီးစိတ်လုံးအောင်ပြူစားခံရပြီချင်းတယ်သူ့ကိုရေတစ်ခတ်ခတ်ပေးလို့ရလားကိုသာပြောနေအတူပါလာတဲ့အဲ့ဒယ်ရီရဲ့စကားကြောင့်ကိုတိုးနိုင်တဲ့တောက်ရီအိုးတွေကရေတစ်ခတ်ခတ်ပြီးကမ်းပေးလိုက်တယ်အဲ့ဒယ်ရီကလည်းတောက်ရီခွဲရတာနဲ့ရေကိုဆစ်ဆေးကြီးကကားတာတပုတ်ကိုရွတ်ဆိုပြီးမျက်နှာကိုတောက်လိုက်တော့မှမဆန်းတွင်တတိပြန်ရလာခဲ့တယ်။သမီးလေးမရှိတော့သူတို့ခေါ်သွားကြတယ်။ဘယ်သူခေါ်ရလဲ။ကောင်လေးတယောက်နဲ့ကောင်မလေးတယောက်လာခေါ်သွားတာ။ဒေါင်နီကမတားဘူးလား။ဒုက္ခပါပဲ။ငါဒီလိုဖြစ်မယ်ဆိုတာသိလို့ပြီးချာမှားထားခဲ့တာဘူးကွာ။ဒုက္ခမင်းချက်တယ်ဟိုအရှိမစကားပြောတဲ့အတန်ကြောင့်လို့ထွက်ကြည့်ရော။သမိတ်ချထားတဲ့ကောင်မလေးတယောက်သမီးလေးလက်ကိုအတင်းဆွဲခွန်နေမြင်လိုက်ရတယ်။ဘာနဲ့ကျုပ်လဲငါသမီးကိုလွတ်ဆန်းလို့ပြောလိုက်တော့အဲ့ဒီကလေးမှကျုပ်ကိုမျက်လုံးစင်းကြီးနေနဲ့စိုက်ကြည့်ပြီးတော့မင်းသမီးကငါတို့စီကပစ္စည်းယူထားတာမလို့ငါတို့ခေါ်တဲ့နောက်လိုက်ရမယ်ဆိုပြီးပြောတာ။ကျုပ်လဲရုတ်တရက်မို့ဘာပြောရမှမသိဖြစ်နေတဲ့ချင်းအဲ့ဒီကလေးမှသူ့ခါမှချိန်ထားတဲ့ပေါ်ဝါစကိုထုတ်ပြီးတော့မှုန်ရင်းလိုက်တဲ့ချင်းချိုးကြီးအနံ့တကူထွက်လာတယ်။အဲ့ဒီအနံ့ရပြီးတော့ကျုပ်လဲဘာဖြစ်သွားမှန်းမသိရအခုမျက်နှာကိုရေစက်လာဆင်းပါပဲတတိပြန်ရတာပဲကျုပ်ခုနေညာတွေကဒီကောင်မလေးမူမန်တာသိနေတယ်လောက်ကြပါဦးဗျာကျုပ်သမီးလေးကိုပြန်ခေါ်ပေးကြပါဦးခလင်းရဘယ်ပဲရှိပြီလဲဆယ်နှစ်တော်တော်လေးပဲရှိပါသေးတယ်ခဏကပြောတဲ့အထက်မှာသူတို့ဘေးရပစ္စည်းကိုယူထားပြီလို့ကြားလိုက်ရတယ်ဒီအပိုင်းထဲမှာပစ္စည်းတခုခုယူထားတာရှိလားလက်စော့တကွင်ကောက်ရထားတော့ရှိတယ်ဒီပုံစံတိုင်းဆိုရင်ပစ္စည်းနဲ့ညာပြီးတော့စိတ်ကိုချုပ်ခံလိုက်တာပဲဒါဆိုတို့တို့ဘယ်လိုလုပ်ရမလဲတို့မှာဒီသမီးလေးတယောက်ပဲရှိတာတို့အတွေ့အကြုံရပြောရရင်ဒီညီနားမှာတိုက်ဆက်တခုခုရှိနေမယ်မိစေတို့တီထားတာတခုခုများရှိသေးလားတိုက်ဆက်ဆိုလို့စမ်းကြောင်းတစ်ဖက်ချမ်းမှာစေဒီပြတ်တဆူရှိရင်သမီးပြောတာကလည်းသူ့ကိုလာခေါ်တဲ့ကောင်မလေးကအဲ့ဒီနားမှာနေရဲတဲ့ဒါဆိုသေးကြပြီအဲ့ဒီနေရာတုတ်တုတ်ကိုလမ်းပြပေးလို့ရမလားကျုပ်လိုက်ဖို့ပြပါမယ်သမီးလေးဘာမှတော့ဖြစ်ဘူးမလားကလေးကဘာနဲ့သမီးလဲတနေ့လာသမီးပါနမေကရောကလျာဏ်နယ်လို့ခေါ်တယ်ကျနေ့လာသမီးမက်ကလျာဏ်နယ်ရဲ့အသက်နဲ့ခန္ဓာအားကျွန်ုပ်ချန်အံ့နေပါလားအံ့ပါလေဗျာအံ့ပါလေကျုပ်သမီးလေးဘာမှမဖြစ်ပါစေနဲ့ဆရာကလျာဏ်ရှိနေသေးလားရှိနေသေးတယ်တော်သေးရပါအတန်းနဲ့ခန္ဓာအတ္တမြင်လို့
အသက်ရှင်နေသေးတယ်ဆိုရင်ကျေနပ်ပါပြီ။ကျုပ်စီကြီးရှိတဲ့ဘက်လိုက်ပြပါပြီ။ကိုတို့နိုင်လဲဧည့်သည်တွေကိုခေါ်ကစီကြီးတဲ့ရှိတဲ့ဘက်ကိုထွက်လာခဲ့လိုက်တယ်။စီကြီးပရဝနာကိုရောက်တော့စူညံစွာအော်ဟစ်နေကြတဲ့ကလေးရီရဲ့တန်ကိုကြားလိုက်ရတာကြောင့်ကိုတို့နိုင်လဲအတန်ကြားတဲ့ဘက်ကိုလိုက်ရှာကြည့်ရ။တက်ရှိနဲ့တူတာဆိုလို့ဘာမှမတွေ့ခဲ့ပဲ။ဒီမှာကလေးသားရှိနေပါလား။ဟုတ်တယ်ဆရာ။ကလေးတွေစော်ကစားနေတဲ့အတန်တွေကြားနေရတယ်။ဒါပေမဲ့အကောင်တန်မြင်ရတယ်။အဲဒရီလည်းအတန်ကြားတဲ့ဘက်ကိုရှောက်လာခဲ့ရဇီဒီပြက်ရှိကိုရောက်တာနဲ့အော်ရဲ့စူညံနေကြတဲ့အတန်တွေအကုန်ပျောက်သွားပြီးတရှုံရှုံငိုကြွေးနေတဲ့မိန်းကလေးတယောက်ရဲ့ငိုတန်ကိုကြားလိုက်ရတယ်။ကလျာကလျာရဲ့အတန်ပဲ။တမီးရေတမီးပဲမလဲ။မိတ်ဆွေခေါ်နေလို့သူကြားမှာမဟုတ်။ဘာဖြစ်လို့လဲကကလေးကမိတ်ဆွေရဲ့သမီးကိုဖွက်ထားကြတယ်လေ။တာမန်မျက်စိနဲ့ကြည့်လို့မမြင်နိုင်တယ်လို့ပြင်ပလောကကအတန်လေးကိုလည်းကြားနိုင်မှာမဟုတ်ဘူး။ဒါဆိုသူကနေရောဘာလို့ကြားနေရလဲ။ဘာလို့ကြားရလဲဆိုတော့ကျုပ်တို့ဒီကိုစဝင်နေရပိုက်ကျိုးတွေအကုန်ဖျက်လိုက်တာကြောင့်ပါ။ကျုပ်သမီးလေးကိုပြန်ခေါ်ပြီးလို့ရတယ်မလား။အခုလောလောဆယ်စိတ်အေးချပြီးတော့ပရံဝတ်ပြင်ပမှာစောင့်နေပြီပါ။ကျုပ်တို့မိတ်ဆွေရဲ့သမီးကိုပြန်ခေါ်လာပေးပါမယ်။အဲဒရီရဲ့စကားကြောင့်ကိုသားပြောကတိုးနိုင်ကိုအပြင်ဆွဲခေါ်သွားတယ်။အရိချင်းဇေဒီရှေ့မှာကြံနေခဲ့တဲ့လူသုံးယောက်ကရေကြီးတွေအထက်ထက်တက်နေတဲ့ဗဘူးရုံနှစ်ခုရှေ့မှာမတ်တက်ရက်လိုက်ပြီးတော့ထွက်လာစမ်းဟိုကလေးနေရ။အဲ့လိုမိန်ပေးလိုက်ရရုပ်ထုတဲကနေမိန်ကလေးတယောက်ယောက်ျားလေးတယောက်ခုံထွက်လာခဲ့တယ်။နင်တို့ဒီဖျားပါနေရလား။ဟုတ်တယ်ရှင့်ဘာဖြစ်လို့မေးရလဲ။နင်တို့ဖွက်ထားတဲ့ကောင်ပါလေအခုပြင်မလဲဘသူကမှဖွက်ထားပါဘူးဒီနေ့ရောက်ပြောင်းပြောင်းတင်းတင်းကိုလိန်နေပါလားအခုတိုက်တဲ့ပိတ်ထားလိုက်ရကွာဟဲ့တိုက်ကိုတော့မပိတ်ပါနဲ့တမီးရောသူ့အဆောကိုခေါ်ထားတာပါခေါ်ထားရင်ပြန်ထုတ်ပြီးပေါ့ဒီကိစ္စတွေကိုလည်းမင်းတို့အုပ်ချုပ်တဲ့အဖိုးစီမပြောပါဗညာနေဖက်လာတာနေပြန်လှုပ်ပေးလိုက်တော့အမပြင်းရတူတဲ့ကလေးမရဲ့စကားကြောင့်ရုတ်ထုတ်နှစ်ခုကြားရဲကနေလက်ကိုတက်ချလိုက်ရာရှာကြီးတိုင်ငင်ငုံနေတဲ့မိန်းကလေးတယောက်ကိုမြင်လိုက်ရတယ်။မင်းတို့ဘာလို့အခုလိုလှုပ်ရလဲ။သူနည်းကအရင်ဆော့လို့ကောင်းတယ်။ဒါကြောင့်အမြဲတမ်းဆော့ချင်လို့ဖတ်ထားမိရပါ။နောက်ဆိုဒီလိုမလှုပ်ကြနဲ့တော့အခုကကာယကံရှင်နဲ့ဘာမှဖြစ်ဘူးဆိုတော့ခွင့်လို့ပေးလိုက်မယ်။အဘိုးဆရာကတော့မတိုင်ဘူးမလားဟင်။နောက်တစ်ခါလှုပ်ရင်တော့တိုင်ပါအခုတော့ကို့လူနဲ့ကိုစော့ကြအဲ့လိုဟင်းရောက်လိုက်တော့မှနှစ်ယောက်သားဗဘူးရုပ်ထည်ကိုခုံဝင်သွားခဲ့တယ်။ခလေးတွေအုတ်ထင်းသူကိုအတော်စိတ်ဆင်းအောင်လှုပ်ထားတဲ့ပုံပဲ။ဆရာဒီအဖြစ်အပျက်ကိုသူတို့ဖို့ပြောလိုက်ရမလား။ဒါမပြောပါနဲ့။ဒါတော့ဆရာဒီကလေးမကိုသူ့အဖေစီခေါ်သွားပေးလိုက်။ကိုတို့နိုင်လဲကလျာကိုမြင်တော့ခက်တင်းတင်းပြေဖက်ထားလိုက်တယ်။တကယ်တော့သူတို့ကချစ်လို့ခေါ်ထားကြတာပါ။ဟုတ်တယ်ဟုတ်တယ်သူတို့နဲ့အမြဲတမ်းကစားပေးဖို့ပြောတယ်တမီလည်းကစားနေနေအကုန်မိသွားတာကြောင့်အမေကိုရောအဖေကိုပါတတိမရခင်နောက်တော့ရုတ်တရက်တတိရလာတယ်သူတို့စီမှာနေရတာမပြောတော့ဒါကြောင့်အိမ်ပြန်ဖို့ထွက်လာတဲ့အချိန်သူတို့နှစ်ယောက်ကပေးမထွက်ပဲလမ်းပိတ်ထားလို့ထိုင်ကုန်နေတာတမီကိုတခြားထိခိုက်အောင်မလုပ်သေးလဲဘာမလုပ်ပါဘူးဒီနေ့ကဗုဒ္ဓဦးနေ့ဆိုတော့တိုက်စားပုဂ္ဂိုလ်တွေအစီအွေတက်ရတယ်လေဒါကြောင့်စိတ်ထင်တိုင်းတောင်းကြနေကြတာ။နောက်တော့အခုလိုမျိုးထပ်ဖြစ်ရင်ဘယ်လိုလုပ်မလဲ။မဖြစ်စေချင်ရင်သူတို့ပေးတဲ့ပစ္စည်းမယူပါနဲ့။အဲဒရီရဲ့စကားကြောင့်ကလျာကလက်မဝစ်ထားတဲ့လက်စွပ်ကိုအနာခံကဆွဲဖြုတ်ပြီးစေဒီရှိကိုပြစ်ထုတ်လိုက်တယ်။ရာလက်စွပ်လေးကတချင်ချင်းနဲ့ရွေရှားသွားပြီးမျက်စိရှိမှရင်ပျောက်ွယ်သွားခဲ့တယ်။ကိုတိုးနိုင်တဲ့သမီးဖြစ်သူကိုစေဒီပြက်ကနေပြန်ခေါ်လာခဲ့တယ်လို့အဲဒရီကလည်းဘသူမှနှောက်ရှက်လို့မရအောင်အဆောင်လက်ဖက်ပြီးလှုပ်ပေးသွားခဲ့တယ်။ကိုတိုးနိုင်တို့လည်းဒီအဖြစ်အပျက်ကြောင့်သမီးဖြစ်သူကိုတဲမှမထားတော့ဘဲရာမှာရှိတဲ့အမျိုးရိစီကိုပြန်ဖို့ထားခဲ့လိုက်ခြင်း။ဒါကြောင့်တိုင်တန်းနေရှိတဲ့အရက်ဒေသကိုသွားမယ်ဆိုရင်ဘာတွေ့တွေ့ဘာမြင်မြင်မကောက်ယူကြဖို့တတိပေးချင်ပါရဲ့။ကိုသာပြောလဲနဲ့လိုက်လာတဲ့အဲဒယ်တွေကတော့ဒီကိစ္စပြီးရနဲ့ကျွဲကူရကိုခရီးဆက်သွားကြတယ်။ကျဲကူရရောက်မှာတော့အမြဲတမ်းရေရင်အန်နေတဲ့မိန်းမတယောက်ကိုကူးသပေးခဲ့ရပြန်တယ်။ပြိတ္တများခင်ဗျာ
အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးသူဇေနရမညာရေးသားထားတဲ့အောင်မြတ်တာနဲ့ဒူဆန်တော်မြလက်ဆွဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။အောင်မြတ်တာနဲ့ရေရပင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒါထားဆိုရင်တော့တင်ဆက်မှုလေးကိုစလိုက်ကြရအောင်ဗျာ။မောဟတဲအီမဲရွာနေရမို့ရွာလေးကကင်းတဲ့ပေါ်မှာကာလာသားတချို့စကားစမိပြောဆိုနေကြတယ်။ဇင်းမင်းအောင်လန်းတို့အထက်လန်းတို့ရှိရဲဆိုတာယုံလားငါတော့မတုံဘူးလို့တိတ်မယုံချင်ဘူးကဒါပေမဲ့ငါ့မိကတော့မျက်စိစုံမိပြီးကိုယုံတာတော့ငါလည်းမင်းလိုပဲဒါရီဟာတစ်ဖက်သားကိုကြောက်နေအောင်လုံနေရတယ်ပဲမြင်နေမင်းတော့ကောင်းလေရေမင်းအဖက်မိကရှောက်ပြောမနေစားနဲ့လောကမှာငါတို့အတီနဲ့တိုင်းတာလို့မရတဲ့အရာတွေအများကြီးကပုတ်ပါရက်မှာအဘဘုံမင်းကောင်ကစီမရှိတဲ့မော်တော်ကားကိုမောင်းပြတာကိုရောကြားဘူးလားမင်းရကဟုတ်ပါမလားစီမရှိပဲကားကဘလို့သွားမလဲငါအခုပြောနေတာတကယ်ဖြစ်ခဲ့တာနော်မင်းတို့မယုံရင်ပုတ်ပါရောက်တဲ့အခါမင်းကြီးမင်းကဒီလောက်တိုးတက်နေတဲ့ခေတ်ကြီးမှာဒီလိုအရာတွေကိုလက်ခံတာအံ့ဩတယ်ကြော်ပေးမင်းမယုံနိုင်မရှိဘူးလို့မပြောရဘူးကွာပြောတော့ဘာဖြစ်လဲကွာတကယ်လုံနိုင်နေဆိုရင်ငါ့ကိုလှုပ်လို့ပြောလိုက်ငါဘာလို့ပြောရမှာလဲမင်းပြောရဲပုံကငါပဲအောက်လန်းပညာတတ်တယ်လို့လို့နေငါအဖြစ်ကိုပြောပြတာတကယ်ချင်းလောကမှာဖျားတရားတန်ခါကလည်းပြီးဘာမှမယုံဘူးကျော်ဖေးစကားကြောင့်ကင်းတဲ့တော့မှထိုင်နေတဲ့အဖိုးကြီးတယောက်ကကျိုးနေတဲ့သွားရီပေါ်အောင်ရည်လိုက်ပြီးမိုးရည်တွေကိုဆင်းသွားခဲ့တယ်။ဒီဖိုးကြီးမိုးတလောက်ကြီးနေတော့ဘယ်သွားမျိုးလဲမသိပါဘူး။မင်းအဲ့ဒီလိုသိလို့လား။အရင်ကရွာမှာမြင်မှုပါဘူး။ငါလည်းမနေရမှသိညာ။ဒီလိုကစိတ်မနဲ့လို့ရှောက်သွားနေရများလား။သူ့ပုံစံကြည့်ရတာအေးဆေးပါမယ်။ခြေကလေးအိမ်တိုင်းသမားလည်းဖြစ်ချင်ဖြစ်မှာပေါ့။သူများကိစ္စစိတ်မဝင်စားနိုင်နဲ့။ခဏနေမိုးတိတ်တာနဲ့လည်းလည်းစိတ်မပြေဘူး။ကျော်ဖေးစကားကြောင့်မောင်ထွန်းဘာမှဆက်မပြောတော့ဘဲဝါကမောက်ကိုစောင်းကမိုးတိတ်ကိုစောင့်နေခဲ့လိုက်ခြင်း။ကျွဲကူးရွာတရွာလုံးကလေယာလုံငန်းနဲ့အသက်မွေးကြသလိုရွာရှိလူတွေကလည်းကိုပိုင်လေရီပိုင်ဆိုင်ကြတာကြောင့်အတန်နဲ့ကျွဲဝချမ်းသာတဲ့ရွာတရွာလို့ဆိုရင်လည်းမမားပါဘူး။အခုလေသူ့လေကိုလေပြိုင်ထွန်းရက်နေကြရင်အချင်းချင်းစောင့်နောက်လိုက်ကချင်းအော်ဆိုလိုက်လုံနေတဲ့ချင်းမောင်တို့တို့တောင်းစိန်တို့လာကြအောင်ဒီမှာကြော်ပြဘာဖြစ်လဲမသိဘူးဘဝီမြရဲ့တန်ကြောင့်လဲထုံနေကြတဲ့မောင်တို့တို့ကြော်ပြလုံနေတဲ့လေတဲကိုပြေးဆင်းသွားခဲ့တယ်ဟိုရောက်တော့လေခွင်းထဲမှာလူလိုက်နေတဲ့ကြော်ပြကိုမြင်လိုက်ရတယ်ဦကြော်ပြဘာဖြစ်လို့လဲငါလည်းမသိဘူးလဲထုံနေရင်ပိုက်အောင်နေဆိုပြီးအခုလိုလူလိုက်နေတာပဲအာအူတက်ပေါက်တာများလားဒါဆိုအချိန်ဆွဲနေတော့ဖြစ်ဘူးမြေမြဆင်းကိုခေါ်သွားမှရမယ်မောင်တော်တော်နဲ့လေဘေးမှာအသေးရှိနေတဲ့နွားလေးပေါ်ကိုကောက်တင်ပြီးတိုက်နေဆင်းရုံရှိတဲ့ဘက်ကိုတွန်းလာခဲ့လိုက်ခြင်းလမ်းတစ်လျှောက်မှာတော့ကြော်ဖေးကဘိုက်ကိုလက်နဲ့နှိပ်ရင်းလူလိမ့်ကလိုက်ပါလာခဲ့တယ်ဆင်းရုံရှိလေးရောက်ရောကြော်ဖေးကလူကောင်းအတိုင်းပြန်ဖြစ်သွားလာကြောင်းအကုန်လုံးအံ့အားသင့်ကုန်ကြတယ်မောင်ထုံးတို့လည်းအခက်မသိလို့ဖြစ်တာဆိုပြီးဆေးရုံနဲ့မဝင်တော့ပဲပြန်ထွက်လာခဲ့ရ။ကွင်းအဆက်ကိုရောက်တော့ဘိုက်ကမခံမရက်နိုင်အောင်ပြန်အောင်လာခဲ့တယ်။ပါလာတဲ့သူတွေလည်းခြေမကင်မိလက်မကင်မိနဲ့ပြပြတလဲဖြစ်နေတဲ့အချိန်လူနာကဘာဖြစ်တာလဲဗျ။အရိဒံထွက်လာလို့လဲကြည့်လိုက်တော့ဖြင်းချမ်းအင်းကြီးဝတ်ထားတဲ့လူသုံးယောက်ကိုမြင်လိုက်ရတယ်။ကျွန်တော်တကယ်ကြီးဘိုင်းအောင်နေလို့ပါဗျာ။လူနာကပညာပြခံထားတာပဲ။ဗျာ။ဘယ်လိုပညာပြခံတာလဲဗျာ။စကားထက်အလုံးနဲ့တက်သေးပြပါမယ်။လူနာကိုအရှိရတဲ့နေရာကိုခေါ်သွားပြီးပါ။မောင်ထုံးတို့လည်းကြော်ဘေးကိုပွေချီပြီးအရှိရတဲ့သစ်ပင်ရောက်မှပေးမိချားလိုက်တယ်။ကျွန်တော်တကယ်ချင်းဘာဖြစ်တာလဲဆိုတာပြောပြပေးပါဦး။မတော်ပါနဲ့ခဏလေးတက်တာတော့ပါပါ။တခါမှမမြင်ဘူးတဲ့လူသုံးယောက်ကအကျော်ဖေးကိုဖိုကနောက်ဆိုင်ဝိုင်းလိုက်ပြီးဦးကောင်းပေါ်ကိုလက်တင်ပြီးတော့ဒ
တကူလုံးကိုတက်ချလိုက်ရာအာကျွန်တော်ဖိုင်ထဲမှာတကူကိုပြေးနေတယ်ကျော်ဖေကတောက်လက်တကြားပြောင်းရင်းနဲ့အင်းကြီးကိုဆွဲချွန်လိုက်ရာဝမ်းပိုက်မှာကိုင်းသိလောက်ကရှိတဲ့အလုံးလုံးရွေရှောင်းနေတာကိုမြင်လိုက်ရတယ်ဟာဖိုင်ထဲမှာဘာလို့ရောက်နေရလဲဟာထူးဆန်းလိုက်တာပါလာတဲ့သူတွေပါဇက်အဟောင်းသားနဲ့ပြောနေတဲ့အချိန်လူသုံးယောက်ရဲ့လက်တွေကရွေရှားနေတဲ့အလုံးပေါ်တင်လိုက်ပြီးအပေါ်ကိုဆက်ကနေဆွဲတင်လိုက်ရကျော်ပြီပါဇက်ထဲကနေအခွန်ထွက်ထားတဲ့ကုန်းသီးတစ်လုံးအန်ထွက်လာခဲ့တယ်ကျော်ပြီမင်းကုန်းသီးတစ်လုံးလုံးမျိုးချမိချာလားမဟုတ်ပါဘူးငါကဘာလို့မျိုးရမှလဲဒါဆိုဒီကုန်းသီးကဘလို့ကြောင့်မင်းပိုက်ထဲကိုရောက်နေရလဲနားလေမတိဘူးမောင်ထွန်းရာကုန်းဒီလုံးထွက်လာတော့ကျော်ဖေရဲ့ဘိုင်းရောက်ဝေဒနာလဲချက်ချင်းတက်တာတွားခဲ့တယ်အခုတက်တာသွားပြီလားတက်တာပါပြီဆရာဟိုလေကုန်းဒီကဘလို့ဖြစ်လို့ကျွန်တော်ဘိုင်ထဲကိုရောက်နေရလဲတယောက်ယောက်ကပညာနဲ့ထဲ့သွားတာပဲသိစေနိုင်လောက်တဲ့အထိမဟုတ်ပေမဲ့မှတ်သားလောက်ဆုံးမသွားတဲ့သဘောပါဆရာပြောပြတာကျေးဇူးတင်ပါတယ်ဒီကောင်ကအဲ့လိုမျိုးတွေအယုံကြည်မရှိဘူးဆိုပြီးလေးကျဲနေတာအခုလိုထိတာကြည်နဲ့တယ်မောင်ထွန်းစကားကြောင့်ကျော်ပြေကမျက်နှာငယ်လေးနဲ့ကြည်ပြီးတော့ကျွန်တော်ကဖျားတရားလေးလုပ်ပါတယ်ညာတိုင်းလည်းဖျားရှိကိုပတိစိတ်တယ်ဒါကိုဘလို့ဖြစ်လို့ခံရတာလဲဆိုတော့သိချင်တယ်ဗျာရဲနာသုံးပါးကိုယုံကြည်ကိုးကွယ်တာကအကောင်းဆုံးလှုပ်ဆောင်ခြင်းဆိုတာမှန်ပါတယ်ဒါပေမဲ့တမန်ဘုရုဇင်နေနေနဲ့အမြဲတမ်းဖျားတရားတန်ခါကိုစိတ်ထဲမထားနိုင်ဘူးလေလောဘမောဟဒေါသဆိုတဲ့အရာတွေဝင်တဲ့အချိန်ရှိမှာပဲအခုလိုပညာရက်တွေဟာလူတွေစိတ်အားငယ်နေခြင်းကြောက်လန့်နေခြင်းစိတ်ပြန့်လွင့်နေခြင်းတွေမှာတုံးကြတာများတယ်တွေ့ရမလားကျော်ပြီအောင်လန်းပညာမရှိဘူးမယုံရင်ငါလာဆန်းဆိုပြီးပြောအောင်မလားဘောင်တော့ငါ့ကိုဘသူလှုပ်လဲဆိုတာသိပြီဘသူလှုပ်တာလဲပြောပါဦးမနေ့ကဇင်းရဲ့ဘော်ကနေဆင်းသွားတဲ့ဘိုးကြီးလှုပ်တာငါတို့ပြောနေတဲ့အချိန်သူပဲအနားမှာရှိတာလေမင်းမဆက်ကအဲ့လိုချောင်လို့သူများလှုပ်တာခံရတာအဲ့ဒီလူကြီးကမင်းသားကိုတော့ထိလို့လားမင်းကသူကြီးတာကိုစားလို့လားကွာမောင်ထုံးနဲ့ကျော်ဖေတို့ရဲ့စကားကြောင့်အနားမှာထိုင်နေတဲ့လူသုံးယောက်ထဲကရောင်တုံးထုံထားတဲ့သူကသဘောကျစွာရည်လိုက်ပြီးတော့အပင်သွင်းနေစွာမျိုးမျိုးရှိတယ်တချို့ပညာသည်တွေကအန်ဂျေပြီးရောဖြစ်စေခြေထောက်ဆောင်ပြီးရောဖြစ်စေအပင်သွင်းနိုင်တယ်ဟေးမင်းယုံပြီမလားနောက်ဆိုစကားပြောတာတတိချာမောင်ထုံးကကျော်ဖေကိုလမ်းပြောပြီးရနဲ့ရောင်နှဆောင်ထုံထားတဲ့လူဘက်ကိုလှည့်ပြီးရောဆရာတို့ကဘယ်ကိုသွားကြမှာလဲကျွဲကူရွာကိုသွားမလို့ပါပြီးမှတခြားကိုခရီးဆက်ဖို့စဉ်းစားထားပါတယ်ကျွဲကူရဆိုတာကျွန်တော်တို့ရပဲလေအစင်သိလိုက်ရဗျာဟုတ်လားတိုက်တိုက်ဆိုင်ဆိုင်လာစုံရလေလို့ဗျာဆရာတို့ရွာရောက်လို့ရှင်လေကျွန်တော်အိမ်မှာပဲနေအိမ်မှာကြောက်တရောက်တည်းရှိတာတခြားမိသားစုဝင်တွေရောမနေကြဘူးလားမိဘတွေကစုံသွားပြီဗျာမောင်နှမတွေကတော့သူ့အိမ်တော်နဲ့သူဆိုတော့အိမ်ခွဲနေကြနေလေကျုပ်တို့ကြောင့်အလုပ်ဝမှာဆိုလို့မေးရပါဟာမဟုတ်ပါဘူးဗျာဆရာတို့ရောက်တော့အဖို့ရတာပေါ့မောင်ထုံးတို့လည်းခဏရင်းချင်းရင်းနှီးသွားကြပြီးအချင်းချင်းမိတ်ဆက်ကရွာကိုပြန်လာခဲ့ကြတယ်ရွာပြန်ရောက်တော့မောင်ထုံးကရွာနီးချုပ်ဆက်တွေကိုလိုက်ပြမယ်ဆိုလို့အောင်မြတ်သားတို့ဆရာတပည့်တွေလိုက်ခင်းရပြန်တယ်အောင်မြတ်သားတို့လည်းမောင်ထုံးလိုက်ပြတဲ့နေရာတွေကိုလှည့်ပတ်ကြည့်ရှုရင်းနဲ့ဂျုံနဲ့ပိတ်ပေါင်းနေအတက်ထက်ရစ်ပတ်နေပြီးအနေရောင်ပိတ်ဆောင်တွေပတ်ထားတဲ့ချန်နချန်ရှိကိုရောက်လာခဲ့တယ်ဒီနေရာဘာလို့ကျိုးနေစာတွေပတ်ထားလဲ။မနေရဲကြတာဆရာ။ဒီနေရာကအကျဉ်းစာတင့်နေရလေ။ဘာလို့ကျဉ်းစာတင့်တာလဲပြောပါ။အဲ့ဒီအကြောင်းပြောရရင်နည်းနည်းတော့ရှိမယ်။ကျွန်တော်တို့လမ်းလျှောက်ရင်းနဲ့ပြောကြတာပေါ့။မောင်တော်ကရှိတ်ကိုခက်ဖြေးဖြေးရှောက်သွားနေရင်းနဲ့အဲ့ဒီနေရာကလေပိုင်ရှင်တထေကြီးဥဖိုးမြနေခဲ့တဲ့အိမ်ပေါ့။သူ့မှာသားနှစ်ယောက်ရှိတယ်။သူ့သားကြီးကမဲတုံဆိုတဲ့ကောင်မလေးတယောက်နဲ့ချစ်ကြရာကနေဇလန်းဆတော့တာပဲဘလို့ဇလန်းဆတာလဲပြောပါမဲတုံဆိုတာကကျွဲကူရာရဲ့တရားကျော်မှာနေရသူ့အမေကဒီနေသားတော့မဟုတ်ဘူး
ချင်းမိနယ်ဘက်ကနေပြောင်းလာကြလို့ပြောတယ်။မဲတောင်ရဲ့ဘွားကချင်းမိနယ်ဘက်မှာအရန်ကိုအစွမ်းထက်တဲ့ပညာနဲ့ဆုံးမရဖြစ်လူသိများတယ်။မဲတောင်မိကဒီနယ်သားနဲ့အိမ်ဆောင်ကြပြီးမဲတောင်မွေးတော့မဲတောင်အရွယ်ရောက်တော့ဥဖိုးမြသားကြီးနဲ့အကြောင်းပါလေ။ဥဖိုးမြတို့ကသူ့သားကိုမဲတောင်နဲ့သဘောမတူပေမဲ့လုပ်ငန်းကိုဦးစီးနေတဲ့သူဖြစ်တာကြောင့်ဘာမှသိမပြောခဲ့ဘူး။ဒီနေ့မှာတော့မဲတောင်ရဲ့အဖွားကြောင့်တိသွားပြီးတော့စုံမျိုးကိုအိမ်ပေါ်ခေါ်မတင်နိုင်ဘူးဘာညာနဲ့တားပါချင်စကားများခဲ့ကြတယ်။ဒီထိသူသားကမဲတောင်ဘက်မှာရှိနေရကြောင့်နောက်တစ်မျိုးအောက်ကျကြတယ်လေ။ဟောအတော်ကိုရုံပါတဲ့လူတွေပဲ။ဟုတ်ကဲ့ဗျာ။သူသားပြင်လာမယ့်အချိန်မဲတောင်အိမ်ထဲကိုယောက်ျားတစ်ယောက်ပုံခန်းပြီးတော့အထင်လွဲအောင်လုပ်တာ။အဲ့တော့သူသားတကယ်ယုံတာပဲလားအစတည်းကသွေးချိုးထားတော့အခုလိုလေဖြစ်ရောဟုတ်လားမဟုတ်လားမစင်စားနိုင်မင်းမဲတုံးကိုပြစ်ပြစ်ခါခါပြောပြီးတော့မောင်းထုတ်လိုက်ကြတယ်လေတချို့တွေပြောတာကတော့မဲတုံးကအဲ့ဒီစိတ်နဲ့တည်ပြီးတော့မကျွတ်လို့ပဲရှိနေကြတယ်တဲ့သူတည်တော့သူ့အဖွားကဥဖိုးများတို့တအိမ်လုံးကိုအသေးဆိုးနဲ့တည်အောင်ပြူစားပြစ်ခင်တာသူ့အဖွားဆိုတာကစောနာကပြောတဲ့ပညာတွေလားဟုတ်တယ်ဟုတ်တယ်အခုရောမဲတုံဆိုတဲ့မိန်းကလေးကမကြွတ်သေးဘူးလားကျွန်တော်ဖူပြောတာကတော့မဲတုံရောသူ့အဖွားရောဆရာတယောက်ကြောင့်အကျွတ်တရားရသွားကြတယ်တဲ့မောင်ထွန်းစကားကြောင့်မောင်ကောင်းနဲ့ခွန်လာတို့အစိမ့်ဝင်စားတဲ့မျက်လုံးအနေနဲ့ကြည့်ပြီးတော့တော်သေးပါဘောအမြင်မှန်ရသွားခဲ့လို့မကောင်းတာလုပ်တဲ့ကောင်ကြီးဒုက္ခရောက်တာတော့ကြေနပ်လိုက်ကြမဲတုံကတည်ပြီးတဲ့အချိန်မှာအတော်တောင်းကြရဲ့တရား။ဟမ်ဘလို့တောင်းကြခဲ့တာလဲ။သူကယောက်ျားတွေကိုမုန်းနဲ့စိတ်နဲ့တီးတာဆိုတော့သူတီးတဲ့နေရာကိုလာတဲ့ယောက်ျားတွေမှန်သမျှကိုယူသွပြီးတော့တီးကြအောင်ပြူစားတာ။အဖိုးပေါင်းပြူဆိုကိုရိတ်ကြုံရအောင်နော်။ဆရာတို့တီးခြင်းသူ့စီခေါ်သွားပြီ။တီးခြင်းပဲမယ့်အခုကမှောင်တော့မှဆိုတော့နောက်ကြုံမှသွားမယ်လေ။ဟုတ်ကဲ့ပါဗျာ။ဒါဖြင့်အိမ်ကိုပဲပြန်ကြတာပေါ့။မောင်ကောင်းနဲ့ခွန်းသားတို့ရှေးကနေထွက်သွားတော့အောင်မြတ်သားကအနေအောင်ပိတ်ဆောက်တွေခြိထားတဲ့အမေနီယာကိုနောက်ပြန်လှည့်ကြည့်ပြီးတော့မဲတုံဆိုတာစက္ကတီဝီရဲ့နာမည်ရင်းကိုအဲလိုရေရွတ်ကမောင်ထွန်းတို့နောက်ကိုလိုက်လာခဲလိုက်တယ်။နောက်တနေ့မနေ့အောင်မြတ်သားတရားထိုင်ပြီးတဲ့အချိန်မောင်ကောင်းနဲ့ခွန်းသားကိုမတွေ့တာကြောင့်အိမ်ရောက်ကိုဆင်းလာခဲ့ရ။ချန်တကားဝမငုတ်တုတ်ထိုင်နေတဲ့အသက်80ရွယ်အဖိုးတို့တယောက်ကိုမြင်လိုက်ရတယ်အဖိုးကအောင်မြတ်သားကိုမြင်တော့အကြည့်ကိုအောက်ချလိုက်ပြီ။ငါတို့ရေဒီရောကဘာလာလောက်တာလဲကွ။ဘာရဲ့လို့တော့မဟုတ်ပါဘူးလဲကြုံတာနဲ့ဝင်လာခဲ့တာပါ။ဒါဆိုယောအနီမြန်ပြန်ထွက်သွားလို့ပြောချင်တယ်။အဖိုးဘာဖြစ်လို့ကျွန်တော်တို့မောင်းထုတ်နေရလဲ။ဒီရောမှာအနေရအခွင့်အရေးတည်းရှိနေပြီ။မကြောက်ရင်ဒီရောလုံးဒုက္ခရောက်ကြတော့မယ်။ငါတို့တို့ကဒီကိစ္စနဲ့မဆိုင်တာမို့အဖိုးတတိလာပေးရပါ။အဖိုးစကားကြောင့်အောင်မြတ်သားကမျက်မှောင်ကျုပ်ပြီးစိုက်ကြည့်လိုက်ရ။ခန္ဓာကိုယ်အနှံ့ကနေမိခုံးရအဖိုးငယ်တွေထွက်ပေါ်နေတာမြင်လိုက်ရတယ်။အဖိုးကပြင်ညာတယ်ပဲ။ငါတို့ကအဖိုးပါလေဆိုတာသိရပေါ့လေ။အဖိုးကလည်းငါတို့ပါလေဆိုတာသိရဲ့ကွ။မင်းကကြော်ဖေးဆွဲကောင်လေးကိုကွန်တီအပင်ထည့်လိုက်တာ။အဖိုးမလားငါတို့ကအသက်ကိုလူခဲခက်တော်တာပဲဒီကောင်လေးကဗဇက်စည်းမရှိလို့နည်းနည်းပါဆုံးမလိုက်ရောမှာလာမဲ့လာခွေနေကြရင်တော့ပူချမ်းနဲ့ဖြစ်ရတယ်ဖြစ်လာလိမ့်မယ်အဲဒီအချိန်မှာရှောင်မေးဆိုရင်နောက်ကျသွားလိမ့်မယ်နော်တရီပေးရတဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ကလည်းဒီရွာကနေသွားဖို့အမိတ်မကြသေးရမို့အဖိုးပန်တီမဲ့ဖြစ်ရနဲ့ရင်ဆိုင်ရတော့မှာပေါ့ဗျာဒါဆိုအဖိုးတတိပေးပြီမို့သွားလာအောင်မေတရိထားနေကြနော်အဖိုးကမထီတယ်လို့ပြောပြီးရွာပြင်ဘက်ကိုပြန်ထွက်သွားခဲ့လိုက်တယ်သူစန်းတာကအဖိုးကိုလမ်းလျှောက်သွားလို့ကြံခဲ့တဲ့ခြေရာတွေကနေအခိုးငွေတွေတထောင်ထောင်ထနေတာပဲအောင်မြတ်သားလေးသူ့ကိုယ်တော်စိန်ခေါ်သွားတဲ့အဖိုးရဲ့စကားအဆုံးမှာအိမ်ပေါ်ပြန်တက်ပြီးအင်းသမားတွေကိုစစ်ဆေးနေတဲ့အချိန်မောင်ထုံးတို့ပြန်ရောက်လာခဲ့တယ်မောင်ကောင်မင်းတို့ဘယ်သွားနေကြတယ်အဖိုးပြူအိမ်ပဲရောက်သွားတာပါဆရာဘာခိုင်းမှုရှိလို့လဲခိုင်းစရာတော့မရှိပါဘူးပြောစရာပဲရှိရပါ
Mong thua mà tính ra là thật. Nhân hào tì đi nè bion lại tì ông nhé tà sạc hà sao, mong gạo nè con nào đùa chen chen chì lại bì, xì mà thay cháu lại tì. Và chà nghe, tì gà mà thu xe nè phía đi bò bò là đây mẹ. Mẹ nô nèo yô mong thua yô, à khu yà mai, à nè thay thị thả chà mà. Và lù thu xe nè phía lê xìa. À lê thị chà mà tì. Bên ai gà phù đi yào chàng vay yào là bì yông hào xì hò lại. Là quên đi rằng, tí gà mà thú giá rẻ phía rẻ đi, bó là mê lù lê phía rẻ đi. Ở miền đó sẽ gà cho mạo thú ngạc khuất thú khuất lên gì lại bí rõ. Sẽ hù, dù phô y là nào đoàn bí chứ nè. Dù phô y hậu đó. Hậu đó đi, sẽ hù là bí rẻ đi và đặc khăn lô phíu phí nì phô y mà là. Hậu đó, tự tí nè là. Tí gà bó miền ở đi phô y à, chú bà gù xa yào thê gà, tu đau nằm ở bên nhà, khu lùi bèo đi ra nhà. Đau xe hát kê thênh mì em hả? Mong thông, ở phố gà mê nô thênh đi lù, xíu nì em hả phố. Cho phê ưu bì nhà bìa nhà lì, ở rì ở phố yên. Cho phê ưu bì nhà bìa nhà lì tù gà tì yào, ở khu xe hát rì hà tì yào hả? Tu bìa lì xa gà rì ở rằng mà mì nì đi. Hả rì, lạ quê nì yào yên, mê nô tì bìa lù đâu khá yào đò mì. Hậu điểm mà xin. Mong thú giá cho ông nhật là bà mà thầm mà phía rồi bên em bà gồm biến trật là kê lại chứ. À bà yếu đồ mong gạo này khôn là rù gồm khó bí ơ. Mình đồ ngà phía rồi tì chả nào. Khôn là ngà xì là rẻ phù ngà tì gà gồm biến xì hào lâu đi. Tì gà lâu tư tàn tì yà mù yếu á xà rì à chô tiên chân xì thà là quá. Đà xù chân rù bà lâu yà mê xì hào phía rồi đại lâu mà. Đi phụ yi hạ bình thay này mà xe hạ thật sự. Lô đi hạ gồm nhạc sáng đất chạy thô yếu này, ở bình thay này sáng chí này. À khu ngà rô lâu thá yá mà gà, cô cú gô gà quê thá vô này. Thá chá phía xe gô bí yá này, cô lô yên này tạo thá chá. Hô kê xe, chân rô lâu thá vào mày. Thá này mạo thú hồ bà lô lâu yá mày. Tù ở bèo lê yô mà mô hô lô tạo yi ưu rê vô ta, em bèo thê thá lạ. Ở miền đó sẽ gặp cho mong gạo này con là này cô lông yên của cha bi tao hi ưu đây mà tin mà tao đi theo thằng này chứ. Là người đi nhà phía trên trên ở miền đó luôn xem được bảy anh chị ở đây nằm ở trại bi bảo nguyên chuyện của cái khác đi chơi. Nhà đó còn chuyện giao tiếp thì ba má chú cha là mà biết hàng này chuyện xem được bảy ở đây nằm ở trại bi anh ấy biến về là cái chuyện gạo yên là anh cho gạo này tao hoa hoa này chú anh ấy thằng này chuyện nào này. Màu gạo này khô là lúc ảnh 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 tên chá là này, lì gạo gạo này xin chí bộ lúc, ảm nhận tạc gạo gạo xoay thả bí ảo. Mẹ nó phá thả lông lúc này. Hù mà ảnh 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 cô mình này miêu tụi mình yêu mình lại chơi đi, nào là chơi cả bên trái cái thay ra đây được cả, bắt đầu mà em, xia rồi em mình này mà em này xua mình này bị là, cho nó luôn à, yêu đi xua rồi, à thấy được nó luôn à, nào xin cô đón đi được cả, đi luôn à tiếp phải miêu rồi lâu mà mua, tôi đã khử khử rồi chơi này mà tiếc rồi, tôi không biết xin luôn miêu. Tu piu za ta ra mô tìm về khó lù mì áo lì. Ta chào tu bà lô lông lê xù ra mì. À là bè sáng chì áo mì. Àm nhé ta rô lê xa gà tà bèo bèo nè sáng nì gây áo. À yô tà kè nì chè lê yào yô. Tì yò lô mà xì nè ế vi gà nì. Ô hẹn nhìn nhu tà nì trà bò nà gì nì. Xìa. Ô tà nì à. Ê nái nè lù trà nì bà nà. Tì yà phù yì tì yò lô tò kà bì tà nà bè. Khôn là. Mong thù tò chì zà. Còn là lại khả năng mà ai đi đến mong thông của huyện chí lại à, mấy nhìn nhìn dễ rì thú hẹn đi à, nhìn lại à rì. Mong thông, mình tất cả là. Ai đi đến, anh nhìn lúc chí là lúc thú hẹn đi à, chứ nó bà phía thoa lì. Mình đi ào đẹp chết thẳng hồn, tự yào lông ở bên mình đi à hồn. Kê, khu ngạp yếu là dâu mì mà là. Chứ nó tụi mẹ chú yào lì mà xa về bà lưu cháu, ở bên mình yào lì mẹ. Tại yếu lâu ở bên mì đề xù đây ngã, ở bên trẻ thả đề cháu, tại yếu lâu tốn lý cháu được bộ.
တရားလုံးတုံးတဲ့ရာတောက်ရည်တွေမရှိရလေဒါဆိုဟိုလူကတောက်ရည်တွေကိုအတုံးချခဲ့တာပေါ့မင်းတော့ငါတို့ကြောင့်တက်တာသွားတယ်မဟုတ်မောင်ကတောက်ရည်ကိုကြည့်လိုက်ဘာတွေဖြစ်နေလဲဆိုတာသိရလိမ့်မယ်အောင်မြတ်တာစကားကြောင့်မောင်ကောင်လည်းတောက်ရည်ကိုဖင်ကြည့်လိုက်ရအနဲ့ဆိုးွားတဲ့မိလာရည်တွေဖြစ်နေတာမြင်လိုက်ရတယ်ဆရာတို့ရောဘာဖြစ်ဘူးလားမဖြစ်ဆိုငါတို့ကမင်းတို့ရွာရောက်တဲ့ကဘာတခုမှစားတော့တာမရှိသေးဘူးလေ။မောင်တော်ကအောင်မြတ်သားတို့ကိုအန်ဟောတဲ့မျက်လုံးနဲ့ကြည့်လိုက်ပြီးတော့ဒါကြောင့်ကျွန်တော်ဘာကြွကြိတ်မစားကြတာကိုဟိုလေဒီနေ့အတွက်ဘာမစားဘဲနဲ့ဘလို့နေကြရလဲ။ငါတို့ကမင်းထင်တယ်လို့မစားမတော့တာမဟုတ်ပါဘူး။လွယ်ရည်ထဲမှာလိုအပ်တဲ့ပစ္စည်းအကုန်ပါပါတယ်ကွာဒီမှာကြည့်မောင်ကောင်ကလွယ်အိတ်ထဲကနေတထွားတသာရှိတဲ့ဘူးသီးကြောင့်ရေဘူးနဲ့ငပြောသီးနှလုံးကိုထုတ်ပြလိုက်ခြင်းဟုတ်ပါပြီခမည်းငပြောသီးနဲ့ရေဘူးကိုပြန်ထည့်ထားလိုက်စမ်းပါအခုလောလောဆယ်ရွာလူတွေကိုဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ရမလဲဆိုတော့ငါတို့နဲ့တူတူမိမလိုက်ကိုရမယ်မဟုတ်တာဗျာကျွန်တော်ကမကုတတ်ဘူးလေငါတို့ပြောသလိုလိုက်ပြောလို့တော့တက်တယ်မှာရှင်းရပြောရင်နောက်ကနေရောလိုက်ပြောတတ်ပါတယ်ဒါဆိုမင်းကိုယ်ရမှာအပင်းနေကြသေးတာစစ်ကြည့်အောင်။အောင်မြတ်ကမောင်ထုံးကိုဖျားကြောင်းဆောင်ရှိထိုင်စေပြီးခန္ဓာကိုယ်နဲ့ကိုစစ်ချလိုက်ရာအပင်းအကျွင်းကြံတချို့အန်ထွက်လာခဲ့တယ်။ဒါလို့ဆိုမင်းကိုယ်ရရှင်းသားလာပြီ။အခု၅ပါးသီလခံပြီးတော့မောင်ထုံးလည်း၅ပါးသီလခံယူပြီးတော့အောင်မြတ်ကညလဝါနဲ့မောင်ထုံးလက်ကိုရိုက်ချလိုက်ပြီးတော့စနေသားမောင်ထုံးဟာကျွန်ုပ်၏ပညာတချို့ကိုလက်ဝါရိုက်ပြီးလွှဲပြောင်းပေးထားတာကြောင့်မောင်ထုံးဤအမိန်အာနာသည်ကျွန်ုပ်ဤအမိန်အာနာနှင့်ထက်တူကြပါစေသားလို့ရေရွတ်ကပညာအန်နေခဲ့တယ်။မောင်ထုံးဒီရွာမှာအရင်ကဘာပြဿနာကြီးကြီးမားမားဖြစ်ခဲ့ဘူးလဲ။ကျွန်တော်တီးတော့တော့ဘာဖြစ်ပါ။မင်းတို့မေးလဲတိမမဟုတ်ပါဘူး။ငါတို့ကအဖိုးဖြူအိမ်လိုက်ပြပြီ။အောင်မြတ်သာစကားကြောင့်မောင်ထုံးလည်းအဖိုးဖြူအိမ်ရှိရာခေါ်ဆောင်လာခဲ့တယ်။အိမ်ရှိရောက်တော့ထဲကနေဆုတ်တက်တက်နဲ့ညှိညွနေတဲ့အတန်ကြောင့်အပေါ်တက်ကြည့်လိုက်ရာဘိုက်ကိုလက်နဲ့ဖိပြီးလူးလိုက်နေတဲ့အဖိုးဖြူကိုမြင်လိုက်ရတယ်။မောင်ကောင်ဖိုးဖြူကိုထူလိုက်အဖိုးဖြူကိုထူပြီးချိန်မှာတော့အောင်မြတ်သားကကြောကုန်းနောက်ကနေလက်နဲ့တက်ချလိုက်ရာအလွန်ကိုနန်ဟောင်းတဲ့အရေတွေကဝမ်းအနေနဲ့ထွက်ကြလာခဲ့တယ်။အဖိုးဖြူနေရတက်တာရင်လားအရင်ကတက်တော့တက်တာပါလေအိမ်ထဲမှာလည်းအဖိုးသမီးကြံနေသေးတယ်တို့လည်းကြည့်ပြီးပါအဖိုးမျိုးစကားကြောင့်အောင်မြတ်သားတို့လည်းအိမ်ထဲဝင်ကြည့်လိုက်ရခြေစည်းတွေပြန်ပြီးရှုပ်မဲ့နေတဲ့မျက်နှာထားနဲ့လဲကျနေတဲ့အသက်60ပြည့်မိန်းမတစ်ယောက်ကိုမြင်လိုက်ရတယ်ဒေါ်လေးတက်တာရင်လားဘာကြက်မအကောင်ကြီးလှုပ်ရှားနေလို့ခံစားနေရတယ်အဖိုးမျိုးကိုရောတို့သမီးကိုပါအရှိခေါ်လာလိုက်အိမ်ကမြေကောင်းနေလမ်းပြောင်းလိုက်တာကြောင့်မောင်ကောင်းတို့လည်းအဖိုးဖြူသမီးကိုတွဲခေါ်လာခဲ့လိုက်ခြင်းဖခင်ကျောင်းဆောင်ရှိရောက်တော့အဖိုးဖြူနဲ့သမီးဖြစ်သူတို့ရဲ့အသက်ကိုချုပ်ပြီးပြူစားထားတဲ့သူကိုဆင့်ခေါ်လိုက်တယ်။ဒါပေမဲ့ဘလူခေါ်ခေါ်ဆွေရင်ကဝင်းမလာတဲ့အတွက်မျက်စိမေ့ပြီးအာယုံခံကြည့်လိုက်ရအသက်30ရွယ်ယောက်ျားတစ်ယောက်ရဲ့ပုံရိပ်ပေါ်လာခဲ့တယ်။သူကဘလို့ပေါ်လာလဲ။တရွာလုံးကိုအပင်းထည့်တဲ့ဖိုးရောင်ဘာလို့မပေါ်လဲ။အတွေးစားတွေကအောင်ရက်သာခေါင်းထဲမှာရှုပ်ထွေးသွားခဲ့တယ်။အဲဒီချိန်ဖိုးဖြူရဲ့သမီးဖြစ်သူပါဇက်ထဲကနေဝါဖြော့ဖြော့အေးတွေဝေါကနဲ့အန်ထွက်လာခဲ့တာကိုမြင်လိုက်ရတယ်။အဖေသမီးကြောင့်တရွာလုံးဒုက္ခရောက်နေကြပြီထင်တယ်။သမီးကြောင့်မဟုတ်ပါဘူး။ဧည့်သည်တွေရှင်မှာဘာလို့ပောက်ခရာတွေပြောနေရလဲ။အဖိုးဖြူကျွန်တော်အမှန်တိုင်းပြော။ခုနကဒေါ်လေးပြောတာဗာဒိတ်ပဲ။ဘာမပေါ့ဆရာလေးရေသူကပါဇက်ထဲထွက်ရရှောက်ပြောနေတာအဖိုးဖြူလိန်နေရင်ရွာမှာရှိရတဲ့သူတွေအပြင်ဒေါ်လေးပါသေးလိမ့်မယ်အမှန်တိုင်းပြောပါမယ်အဖေပြောလေဒေါ်လေးပြောပါမယ်တမီးတကယ်တော့တရွာလုံးကိုအခုလိုဖြစ်အောင်လှုပ်ထားတာဒေါ်လေးရဲ့အမျိုးသားပါဒေါ်လေးကမြို့အမှာကျောင်းနေရင်သူနဲ့ပူးစာဆုံးခဲ့တယ်သူကဒေါ်လေးထက်ဆယ်နှစ်ကြီးတယ်ပြီတနေ့တနေ့အင်းကအစီရင်နေတယ်ပဲအချိန်ကုန်ပြီးတော့အိမ်တော်ကြီးကဘလို့မှအဆင်မပြေခဲ့ဘူးအဖေကတော့ဒေါ်လေးအိမ်တော်ကြတော့ကိုမသိပဲကြောင်းတက်နေရလို့ပဲထင်နေခဲ့တာ
အစားတော့အချစ်တစ်ခုတွေနဲ့ဘဝကပြည့်စုံမဲ့ထင်ပြီးရွေးခဲ့ပေမဲ့ပြည့်စုံမှုမရှိရင်အချစ်ဆိုတဲ့အရာခဏတာပဲဆိုတာသိလာရတယ်။တရက်သူနဲ့စကားများပြီးရွာပြန်လာခဲ့တော့သူကရွာထိတိုက်လာခဲ့။အရင်ချိန်ဒေါ်လေးကသူ့ကိုစိတ်ဆိုးနေတာမို့ပြန်မလိုက်ဘူးလို့ညင်းခဲ့တယ်။သူကလည်းအတင်းခွန်ရကနေအဖေနဲ့ထိုးကြိတ်တဲ့အထိဖြစ်သွားခဲ့တယ်။ရွာလူတွေကလည်းအဖေထိတော့သူ့ကိုဝိုင်းရိုက်ခဲ့ကြတယ်လေ။သူကဒါကိုတေးထားပြီးတော့တော်လေးကိုရောသူ့ကိုရိုက်ခဲ့တဲ့သူတွေကိုပါတပ်ပြစ်မယ်ဆိုပြီးကြိမ်ဝခဲ့တာဒီလိုနဲ့နှစ်ပေါင်း40လောက်ကြာတဲ့အထိသူနဲ့အဆက်အသွယ်မရခဲ့ဘူးလွန်ခဲ့တဲ့တစ်လလောက်မှာတော့သူဟာအိမ်ရှိကိုပြန်ရောက်လာခဲ့တယ်သူ့ရုပ်ကအတော်ကိုပြောင်းသွားတာမို့တော်လေးလုံးဝမမတ်မိဘူးသူကတော်လေးကိုမြင်တော့နာကြီးတဲ့မျက်လုံးနဲ့ကြည့်ပြီးအဖေရောတော်လေးရောရွာမှာရှိတဲ့သူတွေရောတဖြည်းဖြည်းချင်းဝေးနာခံစားရအောင်လှုပ်ပြမယ်ဆိုပြီးပြောခဲ့တယ်။သူပြန်ထွက်သွားတယ်ညမှာပဲ။ဒေါ်လေးခုလိုစားဖြစ်ခဲ့တာ။အညိုတိအတော်ကြီးရဲ့သူပဲ။အခုလိုမျိုးရေရင်အန်နေရတလန့်လောက်ရှိပြီ။ဟုတ်တယ်လူလေး။ဒေါ်လေးလည်းအဖေကိုတော့မပြောဘဲနဲ့ကြိတ်ခံနေခဲ့တာ။အခုတရားလုံးဖြစ်နေရဲ့ဆိုပြီးသီလို့သူပြောခဲ့တာတွေကအမှန်ပါလားလို့တွေးမိလာတယ်။ဒါကြောင့်အဖြစ်မှန်ကိုပြောပြဖို့စုံဖြတ်လိုက်တာပဲ။အခုလိုတီးရတော့ဘာလို့ရမလဲဆိုတော့စဉ်းစားလို့ရတော့တာပေါ့လက်စားတတ်တော့ပညာရင်းခံကဒေါ်လေးစီမှာရောက်နေတာကိုမကောမင်းရဲ့ခွန်လာရဲ့မောင်ထွန်းရဲ့ကရွာတွေကလူနာတွေကိုလိုက်ကူပြီးတော့ငါဒီမှာနေခဲ့လိုက်မယ်မကောတို့ထွက်သွားတော့အောင်မြတ်တာကအဖိုးဖြူနဲ့သမီးဖြစ်သူကိုစေးစေးကြည့်ပြီးဒေါ်လေးကဘာနေသမီးလဲတောက်ကြသမီးပါလူလေးတောက်ကြသမီးကိုဦးတည်ပြီးပြူစားထားတဲ့သူအောင်ဖျားငါးစုတို့၏အမိတ်အထက်ဆရာကြီးများ၏အမိတ်ငါး၏အမိတ်နဲ့အဆင့်ခွန်လိုက်သည်ပုံွယ်ချင်းလှဲပြားချင်းမရှိစေရချက်ချင်းရောက်စေအရီလိုအမိတ်ပေးလိုက်ရာဒေါ်လေးရဲ့ခန္ဓာကိုယ်ကတစက်စက်တုန်လာပြီးမျက်နှာနဲ့အသံကလည်းယောက်ျားပုံစံအဖြစ်ပြောင်းလာခဲ့အခုရောက်လာတာဘာတူလဲငါမေးမိတိုင်းဖြေရမှာလားကွာဟမ်ငါဘာကောင်လဲဆိုတာရောသိလားခမရဘာကောင်မဲဖြစ်ဖြစ်တော့မသိကြဘူးအခုတောက်ကြသမီးအပါဝင်ကျွဲကူရွာကလူတွေကိုခမရပြုစားထားတာတရွာလုံးကိုတတ်ဖို့နှစ်ပေါင်း40တီတီစူးစားလာခဲ့တာအခုငါအချိန်ရောက်ပြီခမရဆင်းရပါလေစုံလားကဝေးလားအေးယောဂီအောင်ဝဲတဲ့သူမလားငါလည်းနေလို့ပဲယောဂီအောင်ဝဲတဲ့အောင်လန်းဝိဇ္ဇာပဲကွာဒီလိုအစင်းရအောင်စူးစားခဲ့ပြီးမှလူတအောင်လို့လားငါ့ကိုတရားမထားနိုင်အောင်ပြတာတင်းကကျုပ်နဲ့ပဲကိုတော့သိနေရဘူးဒီကိုနေအတားမြင်ရတယ်ဆိုပြီးသွေးမထင်မရောက်နေနဲ့ငါလည်းအတားမြင်ရပြီသားကခင်ဗျားနောင်ပွင့်တဲ့ဖခင်ကိုမဖူးမြော်ခြင်းဘူးလားအခုချိန်နောက်ဆုံးရင်အချိန်မီလေးရနော်ဝေဘူးနေတဲ့သူကတတွေးနဲ့ထွေးလိုက်တဲ့အချိန်အောင်မြတ်သားကလက်နဲ့ကားလိုက်ရာဝုံငနဲ့အနောက်ကိုလမ်းကျသွားခဲ့တယ်။ဝေဘူးနေတဲ့သူကမျက်စိတစ်ဖက်ကိုလက်နဲ့ပေးပြီးကုံယုံပြန်ချလာခဲ့တယ်။ပြင်းရတဝက်ပြက်သွားသလိုမျက်စိတစ်ဖက်လည်းကန်းသွားပြီမလား။ဒါတော့မဲမလျှော့နိုင်သေးဘူးလား။မလျှော့ဘူးဟဲ့။ဘာတော့မှမလျှော့ဘူး။အောင်မြတ်သားလည်းဝေဘူးနေတဲ့သူကိုအတန်ကြာတဲ့အထိတရားချနေခဲ့ပေမဲ့ဘလို့မှမရပဲပညာနဲ့ပြန်တိုက်နေခဲ့တာကြောင့်ပညာသိမ်းစမတရွက်ကိုထုတ်ပြီးအရှိမချပေးလိုက်ကြည်ဝေဘူးနေတဲ့သူကပညာသိမ်းစမကိုလက်နဲ့ပုတ်ထုတ်လိုက်တဲ့အချိန်မျက်စိတွန်းငန်အားနဲ့တီးသလိုအနောက်ကိုနှစ်ပတ်လောက်လိမ့်သွားပြီးလုံးဝပြန်ချမလာတော့ဘူးဆရာဆရာကြော်ဖြစ်သွားလဲပညာမစွတ်မဲ့အသေးခံသွားတာအတော်ကိုခေါင်းပါလေပညာသေးပဲအောင်မြတ်သားကစုတ်တက်တက်နဲ့ညင်ညူရင်းလဲကြနေတဲ့သူကိုလက်နဲ့တတ်ချလိုက်ရခန္ဓာကိုယ်ရင်းကျန်နေတဲ့အပင်းတွေကရေတွေနဲ့အတူအန်ထွက်လာ၏အလားတူဖိုးဖြူရဲ့ကိုယ်ထဲမှာရှိနေတဲ့အပင်းတွေလည်းအပြင်ကိုအန်ထွက်လာခဲ့တယ်အပင်းတွေအလုံးကုန်စင်ရောထုတ်ပေးပြီးတဲ့အချိန်မှာတော့အဖိုးဖြူကနေအဖိုးဘဝမှာဒီလိုမျိုးဒုတိယတင်ကြုံမှုတာပဲပထမတင်ကြုံမှုခဲ့သေးရလားဘူးဟုတ်တယ်လူလေးအဖိုးတို့ကလေးရွယ်တော်က
မေသူရဲ့အဖားဖြစ်သူလက်ချံနဲ့ဦးဆံမြောင်တို့မိသားစုတွေတည်ခဲ့တာမြင်မှုတွေသူတို့လည်းကြတော့အခုလိုကဲမဲ့သူမပေါ်လာဘူးနောက်တော့ရောမေသူရဲ့အဖားဘေးရောက်သွားတယ်မေသူဘွားကဆန်တဲ့ကျိုးကဝေမာကြီးလေသူ့အသက်ကယာနဲ့ချီပြီးဆွဲဆန့်ရတယ်လို့ယသိလေးပြောတာကြားဘူးတယ်ယသိလေးဆိုတာဘသူများလဲယသိလေးဆိုတာမေသူရဲ့မာယာကြောင့်လူထွက်လူစဲစဲဖြစ်သွားကန်ဒီမှာအမြင်မှန်ရသွားတဲ့လူတွေအဲ့ဒီချိန်အဖိုးတို့ကငယ်သေးပေမဲ့ယသိလေးကိုတော့မှတ်မိနေတယ်နေကာလာတွေတော့အတော်ကြာခဲ့ပြီပဲအောင်မြတ်သားကအရှိမျောဘက်ကိုငေးကြီးရင်တီးတိုးရေရွတ်လိုက်ချိန်မဲသုံးကောဆက်ကတီဗီနဲ့ရင်ဆိုင်ခဲ့ရတဲ့ပုံရိပ်တချို့ပြန်ပေါ်လာခဲ့တယ်အဲ့ဒီချိန်မှာဆရာဆရာမောင်ကောင်းတို့ပါလားမင်းတို့ကူတာပြီးပြီလားအပြီးသေးဘူးဆရာမပြီးသေးပဲဘာလို့ထွက်လာလဲဆရာကိုပြကြချင်လို့ပါအောင်မြတ်သားလည်းမောင်ကောင်းတို့ခေါ်ရဲနာကိုလိုက်သွားခဲ့ရရွာလေးကကင်းတဲ့ပေါ်မှာတင်မလီခေထိုင်ပြီးကူးသနေတဲ့မောင်ထုံးအပြင်တခြားလူဆယ်ယောက်ခန့်ကိုမြင်လိုက်ရတယ်သူတို့ကဘယ်လိုလဲရွာသားတွေလေးဆရာမောင်ထုံးကိုဆရာကလက်ဝါးရိုက်ပြီးဆေးရုပ်ခိုင်းတာမြင်တော့ကျွန်တော်တို့လည်းရောဂါပျောက်သွားတဲ့သူတွေကိုတော်သွားချင်းရပြီးကုခိုင်းရတာမောင်ကောင်းနဲ့ခုံးသားတို့စကားကြောင့်အောင်မြတ်သားဘာမှမပြောနိုင်တော့ဘဲခေါင်းကိုဖြင်းင်းစွာခံရင်းကငါတပည့်တွေရဲ့မှာမင်းတို့လောက်လူလဲကြတာမတွေ့ဘူးသေးဘူးအဲ့ဒီလိုရေရွတ်လိုက်ပါတော့တယ်အောင်မြတ်သားတို့ကျွဲကူးရွာကလူနာတွေကိုကူးတာပေးပြီးရဲ့နောက်မှာတော့မောင်ကောင်းနဲ့ခုံးသားတို့ကိုအပြင်လောကမှာထားပြီးမဟာမြိုင်တော်တဲ့ကိုပြန်ဝင်သွားခဲ့ရတယ်ပရိသတ်များခင်ဗျအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရည်သူဇေယနာယာမညာရေးသားထားတဲ့အောင်မြတ်တာနဲ့ရေရပင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုပရိသတ်တွေကကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်ဗျ။နောက်နေ့နောက်ရက်ဒီမှာလည်းကျွန်တော်တို့ရဲ့ channel လေးကနေဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းလေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့ပရိသတ်တအုပ်တယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ဗျ။